사이비로마 찌비니 합시바래. 결국 그도 죽음을 맞이했는데 즉시 천사들을 보내서 받들어서 천국에 데려왔습니다. 그래서 뚜레베 대진디안에 예산야래. 다음에 뚜 대진디안에 예산야래 가마 강우트만야 라비로마 뚜 번호 코도하게 합시바래. 여러분, 이 사람이 복이 있는 사람입니다. 그래서 이거 뭐 알룰루묘아마 되게 민글라 시레 줄로 별이야바래. 보이는 것은 잠깐이고 결국 이 세상 육신적인 것은 아무것도 가지고 가지 못합니다. 그래서 미야의 야리야 큰나사အတွက်ပဲ ဖြစ်တယ်လေ. ပြီးတော့ဒီလောက야리야 저는 바တစ်ခုမှယူသွားလို့မရပါဘူး. 자, 그런 것들을 위해서 그 헛된 것을 위해서 밤이 맞도록 수고를 하는 겁니다. 그래서 다음에 이 야리 အတွက် 이 조메 야리 အတွက်ညလုံးပေါက်ပြင်ပန်းခံပြီးအလုပ်လုပ်ရတာဖြစ်ပါတယ်. 얼마나 어리석은 삶입니까? အဲ့ဆိုရင်ဘယ်လောက်တောင်မှမိုက်မဲတဲ့အသက်တာဖြစ်တယ်လို့ဆိုတာ. 잘못된 투자죠. ဆိုတော့အဲ့ဒါကလွယ်မှားစွာရင်းနှီးမြုပ်နှံတာဖြစ်ပါတယ်. 그들은 이렇게 말할 겁니다. 그래서သူတို့ကဒီလိုပြောမှဖြစ်တယ်. 하나님 앞에 가서 밤이 맞도록 수고를 하였을 때 얻은 것이 하나도 없었습니다. ဆိုတော့အဲ့လိုမျိုးလူတွေဆိုရင်ဖျားရှိရောက်တဲ့အခါမှာတညလုံးပြင်ပန်းခံပြီးတော့မှလုပ်ခဲ့ပေမဲ့ဘာငါးတစ်ကောင်မှမရခဲ့ပါဘူးဆိုပြီးပြောရမှာဖြစ်ပါတယ်. 결국 빈손으로 가는 겁니다. ဆိုတော့လက်ပလာနဲ့ပဲသွားရတာမျိုးစားဖြစ်သွားလိမ့်မယ်. 자, 하나님이 없는 인생, ဆိုတော့ဖျားသခင်မပါတဲ့အသက်တာ. 하나님의 말씀이 없는 인생, ဖျားသခင်ရဲ့နှုတ်ကပတ်တော်မရှိတဲ့အသက်တာ. 그는 결국 허무한 인생으로 빈손 인생으로 끝나게 될 겁니다. ဆိုတော့အဲ့ဒီအသက်တာကအနတ္တဖြစ်ပြီးတော့မှအကျိုးမဲ့ဆန်စွာနဲ့ပဲအဆုံးသတ်မှာမျိုးစားဖြစ်ပါတယ်. 그뿐만 아니라 영원한 형벌이 기다리고 있는 겁니다. ဆိုတော့ပြီးတော့အဲ့ဒါနဲ့တော့မကောက်ဘူးထာဝရဘောနောခါတန်ခတ်ခြင်းလည်းပဲခံရမှာမျိုးစားဖြစ်ပါတယ်. 구원받은 이후에도 마찬가지입니다. ဒါဆိုရင်ကတိချင်းရပြီးတဲ့နောက်ပိုင်းလည်းအဲ့တိုင်းပဲ. 하나님의 자녀로서 삶을 살아갈 때도 마찬가지입니다. ဆိုတော့ကိုယ်ဖျားရဲ့သားသမီးတယောက်အနေနဲ့အသက်ရှင်တဲ့နေရာမှာလည်းအဲ့တိုင်းပဲဖြစ်ပါတယ်. 범사의 그를 인정하라. 그리하면 그가 내 길을 지도하시리라 ဆို 그랬습니다. တော့အမှုရာလုံးစုံကိုကိုတော့အနံလို့ရှင် 스스로 지혜롭게 여기지 말지어다. မိမိကိုယ်ကိုဉာဏ်ပညာရှိသည်မထင်နဲ့လို့ပြောတာပါတယ်. 하나님을 인정하는 삶을 살지 않는, ဆိုတော့ကိုယ်ဖျားအသိမဲ့ပြုတဲ့တက်တာနဲ့အသက်မရှိဘူး. 말씀이 없는 삶, နှုတ်ကပတ်တော်မရှိတဲ့တက်တာဖြစ်နေတယ်. 그런 삶도 역시 이렇게 말할 수밖에 없을 겁니다. ဆိုတော့အဲ့လိုမျိုးတက်တာလည်းဒီအတိုင်းပဲပြောရမှာဖြစ်တယ်. 밤이 맞도록 수고를 하였을 때 하나님 앞에 가서 아무것도 얻은 것이 없었습니다. ဆိုတော့တညလုံးပြင်ပန်းခံပြီးအလုပ်လုပ်ပြင်မဲ့လည်းပဲဘာတကောင်မှမရခဲ့ဘူးဆိုပြီးဖျားရှိမှတော့ပြောရမှာဖြစ်ပါတယ်. 있는 것도 빼앗기는 그런 사람이 되고 말 겁니다. ဆိုတော့ပြီးတော့ကိုယ်စီမှာရှိနေတဲ့ဟာတောင်မှပြန်ပြီးတော့မှလူယူချခံရတဲ့အရာမျိုးပေါ့နော်ဖြစ်နိုင်ပါ 자, တယ်. 있는 자에게는 더 주지만 있는 것도 빼앗기는 자의 삶이 있어요. ဆိုတော့နော်ရှိနေတဲ့သူဖြစ်ပေမဲ့လည်းထပ်ပေးအောင်မယ်ဆိုပြီးပြောတဲ့အရာရှိသလိုရှိနေတဲ့အရာကိုလူယူချခံရတဲ့အရာလည်းပဲရှိရဆိုပြီးပြောတာပါတယ်. 그래서 말씀이 없는, 말씀을 떠난 그 삶은 결국 빈손의 삶이고 허무의 삶이다라는 겁니다. ဆိုတော့အဲ့တော့ကြောင့်နှုတ်ပတ်တော်မရှိဘူးပြီးတဲ့အခါမှာနှုတ်ပတ်တော်ကိုကြောခိုင်းနေမယ်ဆိုလို့ရှိရင်ဒါလက်ပလာနေပေါ့နော်အသက်ရှင်နေတဲ့အသက်တာမျိုးစားဖြစ်ပါတယ်. 자, 만약 이 시몬이 밤이 맞도록 수고를 하였을 때 얻은 것이 없었다라고 하면서 자기의 경험과 자기의 생각을 최대한 동원해서 예수님을 설득을 하는 그런 자세를 취했다라면 그것도 마찬가지였을 겁니다. ဆိုတော့နော်ပြီးတော့ဒီညမှာရှီမုန်ကဆိုညလုံးပေါက်ပေါ့နော်သူပင်ပန်းခံပြီးတော့မှပေါ့နော်လှုပ်ဆောင်နေရတယ်အဲ့လိုမျိုးပြောပြီးတော့ဆိုတော့သူ့ရဲ့အတွေ့အကြုံပေါ့နော်ခါတဲ့သူကြော်ဖြတ်ခဲ့တဲ့အရာတွေနဲ့သခင်ယေရှုကိုဖြောင်းဖြတ်ပြီးတော့မှဟိုပြန်ပြီးတော့အကြောင်းပြချက်ပေးမယ်ဆိုလို့ရှိရင်လည်းပဲအဲ့တိုင်းပဲဖြစ်ပါတယ်. 깊은 데로 가서 그물을 내려 고기를 잡으라. ဆိုတော့နော်ပြောခဲ့တဲ့အရာကနှစ်နေရရက်ကိုသွားအဲ့နေရာမှာပိုက်ခွန်ချပါဆိုပြီးပြောထားဖြစ်ပါတယ်. 그 말을 듣고 ဒါပေမဲ့အဲ့စကားကိုကြားလိုက်တဲ့အပေါ်မှာ 온갖 자기의 그동안의 경험을 쫙 늘어뜨려 놓으면서 ဆိုတော့အဲ့လိုပြောတဲ့အပေါ်မှာကိုကဘယ်လိုမျိုးလှုပ်လာခဲ့ပါတယ်ဆိုတော့ကိုယ့်ရဲ့အတွေ့အကြုံပဲပြောမယ်. 자기 자랑을 조금 섞어가면서 ဆိုတော့နော်မိမိရဲ့ဘာနော်အကြောင်းနဲ့ပတ်သက်ပြီးတော့မှဝါကြွားပြောဆိုပြီးတော့မှ 자기가 어떤 사람이라는 것을 밝히면서 ဆိုပြီးတော့မိမိကဘယ်လိုလူဖြစ်တယ်လဲဆိုတာကိုဘာနော်ပြောပြီးတော့မှ 자기의 ပြောမယ်. 경험과 자기의 생각을 총동원해서 예수님이 그렇게 말씀하신 것이 잘못된 명령이라는 것을
그것을 다시 거두어 드릴 수밖에 없도록 막 설득을 했다면 So ဘောနော်အဲ့လိုမျိုးမိမိရဲ့အတွေ့အကြုံမိမိရင်ဆိုင်ခဲ့ရတဲ့အရာတွေကိုဘောနော်ပြောပြီးတော့မှဟိုတခင်ရှုချပေးလိုက်တဲ့အမိတ်တော်ကဟိုပြန်ပြီးတော့မှရုပ်သိမ်းရမလို့မျိုးစားဘောနော်အဲ့လိုမျိုးဖြစ်အောင်ပြန်ပြောမယ်ဆိုရင် 자기가 왜 지금 깊은 데로 가서 그물을 내리지 않아야 되는지에 대해서 이유를 쭉 대면서 설득을 예수님께 했다라면 So ဘောနော်မိမိကအခုဘာကြောင့်ဘောနော်နည်းနည်းရအရက်ကိုသွားပြီးတော့မှပိုက်ခွန်ကိုချတဲ့အရာဘာကြောင့်မလုတ်တင်ကြောင်းဘောနော်အဲ့လိုမျိုးပြန်ပြီးတော့ဖြောင်းပြပြီးပြောနေတယ်ဆိုရင် 이래서 안 되고요. So ဒီဟာဖြစ်လို့မရဘူး 저래서 안 돼요. So ဟိုဟာဖြစ်တဲ့အတွက်ကြောင့်မရဘူး 이거 모르세요? So ဒါကိုမသိဘူးလား 지금 시간이 몇 시인데요? ပြီးတော့အချိန်ကအခုဘယ်အချိန်ရှိနေပြီလဲ 깊은데 아무리 금을 던져보세요. ဆိုတော့နည်းနည်းရအရက်ဘလောက်ပဲသွားချချ 한 마리도 안 나옵니다. တကောင်မှမရဘူး 그렇다면 결국 그의 삶 역시 허무한 빈손 인생이 되었을 겁니다. ဆိုတော့အကယ်၍အဲ့လိုမျိုးစားလုံးမယ်ဆိုလို့ရှိရင်လည်းပဲဆိုတော့သူ့ရဲ့ဘဝကဘယ်လိုမျိုးပဲအဆုံးသတ်မလဲလက်ပလာနဲ့အကျိုးမဲ့ပဲပေါ့နော်အဆုံးသတ်သွားမှာဖြစ်ပါတယ် 자, 말씀을 듣고 도전을 받는 일이 간혹 있을 수 있습니다. ဆိုတော့ကျွန်တော်နှုတ်ဘတ်တော်နားထောင်လိုက်တဲ့အဲ့ပေါ်မှာကိုယ့်ဘက်ကနေပြီးတော့ပြန်ပြီးတော့မှစိန်ခေါ်မှုကိုခံလိုက်ရတဲ့အရာတွေပေါ့နော်ရှိနေ 그런데 ပါတ 그렇게 ယ် 살려고 계획하고 마음을 정하게 되면은 반대되는 급부적인 것들이 주르륵 떠올라요. ဆိုတော့နော်ပြီးတော့အဲ့ဒီလိုမျိုးကွာသက်ရှင်မို့လုံးမယ်ဆိုလို့ရှိရင်ဟိုစန့်ကျင်ဘက်ဖြစ်လာနိုင်တယ်ပေါ့နော်တခြားအရာတွေလည်းပဲတောင်းတန်းစီပြီးပေါ်လာမှာဖြစ်ပါတယ် 말씀을 의지해서 순종하는 것은 맞는데 그렇게 살려고 하니까 그렇게 살게 되면은 이제 하지 말아야 될 일, 포기해야 될 일, 이런 것들이 쫙 계산이 올라오는 겁니다. ဆိုတော့နော်ကွာနှုတ်ဘတ်တော်အတိုင်းနာခံပြီးတော့မှအသက်ရှင်ရမယ်ဆိုတဲ့အရာတော့မှန်ပေမဲ့လည်းပဲအဲ့လိုမျိုးနာခံပြီးအသက်ရှင်မယ်ဆိုလို့ရှိရင်တစ်ဖက်မှာကြတော့ကိုကကိုလက်လွတ်ရမယ့်အရာတွေဆိုတော့နော်ကိုကလက်လျှော့လိုက်ရမယ့်အရာတွေအမျိုးမျိုးပေါ့နော်ပေါ်လာတော့မှာဖြစ်ပါတယ် 어떤 사람은 정말 깊게 자신과의 싸움 속에서 갈등을 하다가 ဆိုတော့ဒါပေမဲ့တချို့ကကြတော့တကယ်ပေါ့နော်မိမိနဲ့တိုက်ခိုက်ပြီးတော့မှပေါ့နော်မိမိကိုယ်တိုင်နဲ့တိုက်ပြီးတော့မှခက်ခက်ခဲနဲ့ဆုံးဖြတ်ချက်ကိုချလိုက်ပါတယ် 밤이 맞도록 수고를 하였으되 얻은 것이 없지만은 하고 말씀을 의지하여 나가는 사람이 있는가 하면 ဆိုတော့နော်တညလုံးစူးစမ်းပြီးမဲ့တကောင်မအောင်မရဘူးမရပြီမဲ့လည်းပဲအမိတ်တော်ရှိလို့ရှိရင်ဖះအလိုတော်သာရှိမယ်ဆိုလို့ရှိရင်သွားမယ်ဆိုပြီးတော့မှသတ်မှတ်တဲ့လူတစ်မျိုးရှိတယ်လို့ 좀 한번 걸어보자. ဆိုတော့နော်လောက်ကြည့်မယ် 내 인생을 이 말씀에 한번 걸어보자. ဆိုတော့ငါဘဝကိုဒီ 한번 နှုတ် 던져보자. ပေါ်မှာပုံအောကြည့်မယ်ဘောနော်စမ်းကြည့်မယ် 그런 사람이 있는가 하면 ဆိုတော့အဲ့လိုလူမျိုးလည်းရှိတယ်လို့ 이제 육신의 생각 ဆိုတော့ 올라오는 계산들이 있습니다. ဆိုတော့အဲ့မှာတန်းပြီးတော့စန့်ကျင်ဘက်အနေနဲ့ခန္ဓာပိုင်းဆိုင်ရာအတွေးတွေပေါ့နော်တွက်ချက်တဲ့အရာတွေထွက်လာလည်းရှိနိုင်ပါတယ် 그렇게 살아서는 안 되는 이유들이 쫙 떠오르죠. ဟာအဲ့လိုမျိုးအသက်ရှင်မဖြစ်ဘူးဆိုတဲ့အတွေးတွေတက်လာတဲ့အရာရှိနိုင်ပါတယ် 그렇게 했을 때는 내가 얼마나 힘들고 희생을 해야 되고 ဆိုတော့ငါအဲ့လိုမျိုးလို့ငါဘက်ကဘလောက်ပင်ပန်းသွားမှာဘလောက်တိုင်မှနစ်နာသွားမှာ 그렇게 살기 위해서 내가 어떤 것을 포기해야 ဆို 되는지를 တော့အဲ့လိုအသက်ရှင်ဖို့အတွက်ဆိုရင်ငါဘက်ကဘလောက်တောင်မှပေါ့နော် 그 လက်လျှော့ရ 올라오는 မှာ 육신의 생각에 묻혀서 그 도전의 불씨를 꺼트리는 사람도 있는 거예요. ဆိုတော့အဲ့လိုမျိုးစားကိုယ့်ဘက်ကပေါ့နော်ရင်းရမယ့်အရာတွေအဲ့အတွေးတွေကတက်လဲတက်လာရောစိန်ခေါ်မှုကိုလုပ်ရမယ့်အရာကိုမလုပ်တော့ဘဲနဲ့လက်လျှော့လိုက်တဲ့ 그래서 လူတွေ 그는 အများစုဖြစ်ပါတယ် 말합니다. ပြီးတော့ပြောပါတယ် 멋있는 말로 ဆိုတော့ပေါ့နော်တကယ်ကိုနားထောင်ကောင်းတဲ့စကားမျိုးနဲ့ 변명을 하기 시작하죠. အကြောင်းပြချက်စပေးပါတယ် 그것도 마치 하나님의 뜻인 양 ဆိုတော့ပြီးတော့အဲ့ဒါလည်းပဲကိုဖခင်ရဲ့အလိုတော်ဆိုတဲ့ပုံစံ 이렇게 내가 မျိုးနဲ့ 결정하는 것도 하나님이 인도하시는 것 마냥 ဆိုတော့ကိုဒီလိုဆုံးဖြတ်နေတာလည်းပဲဖခင်ရဲ့အလိုတော်ဆိုပြီးတော့မှ 아직 때가 안 됐습니다. အချိန်မတန်သေးတဲ့အတွက်ကြောင့် 라든지 ဆိုတော့အဲ့လိုမျိုးအကြောင်းပြချက်ပေးတာပဲဖြစ်ဖြစ် 여러 가지 멋있는 말로 변명을 하는 겁니다. ဆိုတော့အမျိုးမျိုးတော့ပေါ့နော်နားထောင်ကောင်းမဲ့စကားတွေကိုပြောမှ 자기가 ဖြစ်ပါ 그렇게 တယ် 하면 안 되는 것들을 멋있게 포장해서 그것도 마치 하나님의 뜻인 양, 그것도 마치 말씀에 순종하는 것인 양 쭉 늘어뜨리는 겁니다. ဆိုတော့နော်မိမိအနေနဲ့အဲ့လိုမျိုးပေါ့နော်ခါတဲ့ကိုလုံမဲ့ဆိုလို့ရှိရင်မဖြစ်တဲ့အရာတွေပြီးတော့အဲ့လိုမျိုးကိုဆုံးဖြတ်တဲ့အရာလည်းပဲဟိုအလိုတော်အတိုင်းပေါ့နော်လုံနေတဲ့ပုံစံမျိုးစားအဲ့လိုမျိုးပြောတာမျိုးရှိတယ် 그래서 나는 현재의 삶을 유지할 수밖에 없다. ဆိုတော့နော်အဲ့ဒီအတွက်ကြောင့်မလို့လက်ရှိအခြေအနေနဲ့ဆက်ပြီးတော့မှသွား 그래서 မှာဖြစ် 나는 တယ် 이렇게 살아갈 수밖에 없는 ဆိုတော့ 것이다. အဲ့ဒီအတွက်ကြောင့်ငါဒီပုံစံမျိုးနဲ့အသက်ရှင်နေတာ 그러니 이해를 해달라. ဆိုတော့အဲ့ဒီအတွက်ကြောင့်ဒါကိုနားလည်ပြီ 라고 불씨를 그 말씀에 겨우겨우 붙은 그 말씀의 불씨, 겨우겨우 붙은 그 도전을 다시
육신으로 꺼트리고 차갑게 냉랭하게 자기 마음을 만드는 사람이 있는 겁니다. ဆိုတော့အဲ့လိုမျိုးဟိုနှုတ်ကပတ်တော်ရဲ့ပေါ့နော်နိုးဆောင်မှုကိုခံရပြီးတော့မှဖြစ်လာတဲ့စိတ်ကိုခုနအတွေးနဲ့ပြန်ပြီးတော့မှဖိပလိုက်တယ်ပေါ့နော်ဖိပလိုက်ပြီးတော့မှနှုတ်ကပတ်တော်အဖြစ်ရလာတဲ့စိတ်ကိုလည်းပဲပြန်ပြီးတော့မှ88ဆက်ဖြစ်အောင်လုပ်လိုက်တဲ့လူတစ်မျိုးလည်းပဲပေါ့နော် 자, 그렇게 살아가는 사람도 결국은 하나님 앞에서 아무것도 얻은 것이 없었습니다. 빈손을 내밀 수밖에 없다라는 겁니다. ဆိုတော့အဲ့လိုမျိုးသက်ရှင်မယ်ဆိုရင်လည်းပဲတနေ့ဖျားရှိရက်တဲ့အခါမှာအဘယ်တကောင်မှမရခဲ့ပါဘူးဆိုပြီးတော့မှအဲ့လိုမျိုးလက်ပလာနဲ့ပဲပြန်လာပါတယ်ဆိုပြီးတော့ပဲပြန်ပြောမှပဲဖြစ်တယ် 주변에 있는 형제 자매들은 이해를 해줄 수는 있겠죠. ဆိုတော့ဘေးမှာရှိတဲ့ညီကောင်မောင်မတွေကတော့နားလည်ပေးလို့ရမှာဖြစ်ပါတယ် 아, 그렇구나. ဟောအဲ့လိုလား 그래서 그렇게 살 수밖에 없구나. ဆိုတော့နော်စက်တိုင်းအဲ့လိုပဲအသက်ရှင်ရမှာပါလား 이해를 해주겠죠. ဆိုတော့နော်အဲ့လိုမျိုးနားလည်ပေး 그러나 မှာ 자기 ဖြစ်ပါ 양심이 တ 알 ယ် 겁니다. ဒါပေမဲ့လည်းပဲမိမိရဲ့ order စိတ်ကတော့သိလိမ့်မယ်ဖျားသခင်လည်းသိမှာဖြစ်တယ် 그러나 결국 하나님 앞에 서게 되는 거예요. ဆိုတော့တနေ့ကျွန်တော်ဖျားရှိပြန်ရရမှာဟုတ် 하나님의 심판 앞에 서게 ဆို 되잖아요. တော့ဖျားရဲ့စီရင်ချင်းပလိရှိရမှာဖြစ်တယ်အဲ့ကြရင်လူမျိုးဖြစ်လိမ့်မယ် 결국 예 저는 빈손입니다. ဆိုတော့ကျွန်တော်ကလက်ပလာပဲဖြစ်ပါတယ် 아무것도 얻은 것이 없습니다. ဆိုတော့အဘယ်တကောင်မှမရခဲ့ပါ 그 ဘူး 수고는 결국은 제 육신을 위해서 한 겁니다. ဆိုတော့စူးစမ်းခဲ့တဲ့အရာတွေကလည်းပဲကျွန်တော်ခန္ဓာအတွက်ပဲ 제 ဖြစ်ခဲ့ 육신의 တယ် 이익을 위해서 한 ဆို 겁니다. တော့ကျွန်တော်ခန္ဓာ 저는 참으로 이기적으로 살았습니다. ဆိုတော့ကျွန်တော်တကူကောင်းဆန်စွာအသက်ရှင်မိခဲ့ပါတယ် 하나님의 심판대 앞에 감추일 수 있는 게 없잖아요. ဆိုတော့ဖခင်ရဲ့စီရင်ချင်းပလိရှိရရင်ဖုံးကွယ်လို့မရဘူး 가장 정직해지는 순간입니다. ဆိုတော့အဲ့အချိန်ကအရန်ကိုဖြောက်မှတ်သွားတဲ့အချိန်ဖြစ်ပါတယ် 있는 그대로 말할 수밖에 없는 순간이죠. ဆိုတော့အရှိတိုင်းယူသားစွာပြောမဲ့အချိန်လည်းဖြစ်တယ်လေ 자발적이든 자발적이 아니든 그럴 수밖에 없는 그런 순간이 심판대 앞에 순간일 ဆို 겁니다. တော့အဲ့အချိန်ရောက်လာပြီဆိုလို့ရှိရင်ကိုယ်စိတ်ကဖြစ်ပေါ်ပြီးတော့ပဲဖြစ်ဖြစ်ဘလို့အချိန်မျိုးနဲ့ပဲဖြစ်ဖြစ်ယူသားစွာနဲ့ဝန်ခံမဲ့အချိန်ဖြစ်ပါတယ် 얼마나 부끄럽겠습니다. အဲ့ဆိုအဲ့အချိန်ကျရင်ဘယ်လောက်ထိရှက်ဖို့ကောင်းမလဲဆိုတာ 하나님은 계속 기회를 줬는데 ဆိုတော့ဖခင်ကကိုယ်တောက်လျှောက်အခွင့်အရေးတွေပေးမှာ 다 날려버린 거예요, 그냥. ဒါပေမဲ့အဲ့ဒီအခွင့်အရေးတွေကိုကိုယ်ဖျက်ထုတ်ပလိုက်တယ် 육신의 변명으로 ဆိုတော့ဒီခန္ဓာပိုင်းဆိုင်ရာအကြောင်းပြချက်တွေ 환경이 이러니까 ပတ်ဝန်းကျင်ဒီလိုဖြစ်လို့ 이래서 안 되고 저래서 안 ဆိုတော့ 되고 ဒီအကြောင်းမရဘူးဟိုအကြောင်းမရဘူးဆိုပြီးတော့ 하나님은 계속 불씨를 살리려고 노력을 하셨는데 ဆိုတော့ဖေကတော့ကိုယ့်ထဲမှာမီးတောက်လောင်လာအောင်ပေါ့နော်တောက်လျှောက်လုပ်ပေးမှာဖြစ်တယ် 차가운 육신으로 자기가 이성을 마비시켜요. 자기 자, 마음을 다- 시거트르게 만들어요. ဒါမဲ့လည်းပဲအေးဆက်တဲ့ဇာတိဆိုတဲ့အရာနဲ့အဲ့ကုဏစိတ်ကိုပြန်ပြီးတော့မှဖိနှိပ်ပလိုက်တယ် 그 삶 역시도 무로 돌아가는 삶이다 이 말입니다. အဲ့ဆိုရင်အဲ့လိုမျိုးစားသူလည်းပဲအလားအသက်ပဲပေါ့နော်ပြန်သွားမှာမျိုးစားဖြစ်ပါတယ် 만약에 이것도 생각해 보죠. ဆိုတော့ပြီးတော့ဒီလိုမျိုးလဲစဉ်းစားကြည့်ပါ 자, 전과 동일하게 적당하게 어느 정도는 삶에 유지할 수 있을 만큼 자기의 지금까지 전적과 비슷한 만큼 물고기 숫자를 채워서 배를 이끌고 돌아왔다면 ဆိုတော့နော်အဲ့နေရာမှာလည်းပဲဟိုအရင်လိုမျိုးပေါ့နော်တခါတည်းဟိုခါတိုင်းလိုပဲစင်တူရိုးမှာငါးတွေကိုရပြီးတော့မှပေါ့နော်လေမှာဖြည့်ပြီးတော့မှပြန်လာတယ်ဆိုရင် 동일하게 자기 배에서 설교하는 예수님의 말씀을 동일하게 들었는데 마음의 상태에 따라서 전혀 말씀이 달랐을 겁니다. ဆိုတော့ပြီးတော့အဲ့ဒီချိန်မနေမှာတခင်ရှုရလာပြီးတော့မှမိရဲ့လေပေါ်မှာပေါ့နော်တက်ပြီးတော့မှတရားဒေသနာကိုဝင်ငတ်မယ်ဒါပေမဲ့စိတ်အခြေအနေကကွာခြားနေမှာဖြစ်တဲ့အတွက်ကြောင့်နှုတ်ဘတ်တော်ခံယူတဲ့အနေအထားလည်းကွာခြားမှာဖြစ်ပါတယ် 여전히 갈릴리 호수 주변에 있는 어부들에게 어부로서 존경받을 만큼 물고기를 잡아왔다. 그날도 ဆိုတော့အဲ့ဒီမှာလည်းပဲဂါလိလဲအိုင်မှာရှိတဲ့သူတွေရဲ့ပေါ့နော်လေးစားမှုကိုခံရတဲ့အနေအထားနီးပါးငါးကိုသူရလာခဲ့တယ် 야, 역시 베드로야. ဟာပေတရုပဲရတာ 역시 시몬이야. ဆိုတော့ပေါ့နော်ရှိမုံပဲရတာ 이런 어려운 상황에서도 끈기 있게 투지 있게 그물질 하더니만 그래도 야 본전 정도는 그거 항상 하잖아. ဆိုတော့နော်တကယ်မဖြစ်နိုင်တဲ့အခြေအနေမှာတော့မှ तू ကဇွဲမလျှော့တယ်ပေါ့နော်ငါ့ကိုဖမ်းတဲ့အတွက်ကြောင့်မလို့ဘာပဲပြောပေါ့နော်ဟိုသွားတဲ့အခါတော့ရခဲ့တယ် 다른 어부는 어림도 없어. ဆိုတော့တခြားပေါ့နော်တငါတဲ့တဲ့စင်းသွင်းလို့မရဘူး 그런 열악한 환경 속에서 어떻게 베드로만큼 물고기를 잡아올 수 있겠어? ဆိုတော့ဒီလိုမျိုးတက်တဲ့အခြေအနေထဲမှာပေတရုလောက်ဘယ်သူကရမှာလဲ 그런 정도 수학을 얻어가지고 돌아왔는 상태에서 예수님 발밑에서 말씀을 들었다면 달랐을 거다 이 말이에요. ဆိုလိုတာကအဲ့လိုအခြေအနေမျိုးနဲ့ပေါ့နော် तू ကပြန်လာတယ်ငါလည်းအတိုင်းတာတစ်ခုထိရပြီးတော့မှပြန်လာပြီးတော့သခင်ရှုရဲ့ခြေရင်းနားမှာနှုတ်ဘတ်တော်နားထောင်မယ်ဆိုရင်နှုတ်ဘတ်တော်ခံယူတဲ့အနေထားကွဲပြားနေမှာဖြစ်ပါတယ် 육지에서 앉아서 듣는 그 무리 속에서 듣는 사람과 똑같이 동일한 마음의 자세로 똑같이 그 말씀을
아마 시몬도 받았을 거라고 생각이 됩니다. ဆိုတော့မြေပြင်မှာထိုင်ပြီးတော့မှနားထောင်နေတဲ့သူတွေရဲ့စိတ်သဘောထားနီးတူပေတရုလည်းပဲပေါ့နော်အဲ့လိုမျိုးစားပဲဖြစ်ပြီးတော့အဲ့လောက်ပဲခံယူမှာဖြစ်ပါတယ် 여러분 주일날 이 자리에 나올 때 어떤 마음의 자세로 말씀을 듣느냐에 따라서 달라지겠죠. 그 사람에게 전해지는 하나님의 음성이 어떤 사람에는 정말 크게 들리는 사람도 있을 거고 어떤 사람도 그냥 흩어 지나가는 사람도 있을 겁니다. ဘယ်နဲ့ဒီလိုမျိုး training တွေနှုတ်ပတ်တော်လာပြီးတော့မှနားထောင်တယ်ဆိုတော့နားထောင်တဲ့အခါမှာတချို့အတွက်ကကြတော့တူညီတဲ့အရာကိုနားထောင်နေတာဖြစ်ပေမဲ့ကြီးကြီးမားမားရိုက်ခတ်မှုကိုခံလိုက်ရတဲ့သူရှိသလိုတချို့ကတော့ဒီတိုင်းပဲဖြစ်သွားတဲ့စကားလိုပဲပေါ့နော်ဖြစ်သွားနိုင်ပါတယ် 여기 앉아있는 참석하는 것도 중요하지만 안 나온 사람보다는 훨씬 잘한 일이죠. ဆိုတော့အခုဒီမှာလာပြီးတော့ထိုင်နေပါဝင်နေမလာတဲ့သူတွေချက်တာကွာတော်တာ 당연히 칭찬받을 만합니다. ဆိုတော့ဒီလိုလာနိုင်တဲ့အရာတစ်ခုနဲ့တည်းချီးမွမ်းလို့ရတယ် 주일날 꼭꼭 지키면서 이 시간만큼 자기 자리를 지킨다는 것도 그 가운데는 희생이 따르죠. ဆိုတော့ဘောနော် training တွေကိုကွာဘောနော်စောင့်ထိန်ပြီးတော့မှဒီအချိန်မှာကိုယ့်နေရာကိုစောင့်ထိန်တယ်ဆိုတော့ဒါဘာပဲပြောကွဲပြားတဲ့တက်တာလို့ပြောလို့ရတယ် 자기 노력과 의지가 반드시 수반돼야 됩니다. ဆိုတော့ကိုယ့်ဘက်ကစ조사အားထုတ်တဲ့အရာတွေအနစ်နာခံလိုက်တဲ့အရာတွေလိုအပ်ပါတယ် 잘한 일이지만 더 잘하는 것은 뭘까요? ဆိုတော့ဒါလည်းတော်တဲ့အရာလို့ပြောလို့ရတယ်ဒါပေမဲ့ဒီချက်ပိုတော်တဲ့အရာကဘယ်လိုမျိုးစားဖြစ်ရမှာလဲဆိုတာ 준비된 마음으로 말씀을 들을 수 있도록 자기 마음을 준비시키는 게 더 중요한 일입니다. ဆိုတော့စိတ်နှလုံးသားကိုပြင်ဆင်ပြီးတော့မှနှုတ်ဘတ်တော်တွေကိုယ်စိတ်ထဲရအောင်ပေါ့နော်ပြင်ဆင်ပြီးလာတဲ့အရာကိုပြောတာဖြစ်ပါတယ် 피곤하시죠? ပြင်ပန်းကြတယ်လေ 일주일간 얼마나 열심히 ဆို 일하셨습니까? တော့တစ်ပတ်တာလုံးအလုပ်တွေဆိုလဲစူးစမ်းစားလုပ်ခဲ့ရမှာဖြစ်တယ် 수요일날도 나오죠. ဗုဒ္ဓနေ့လည်းလာရတယ် 봉사가 또 중간중간에 있죠. ဆိုတော့စက်ကရတဲ့အရာတွေလည်းပဲဂျားထဲမှာပေါ့နော်မကြာခဏရှိတယ်ပြီးတော့မိစ္ဆာအရာတွေလည်းရှိတယ် 얼마나 피곤하시겠어요? အဲ့ဆိုတော့ပင်ပန်းကြမှာပဲဖြစ်တယ် 좀 쉬고 싶잖아요. အဲ့ဆိုတော့နားကျင်ကြမှာပဲလေ 졸립죠. အိတ်ငိုက်မှာပဲလေ 육신은 다고다고 하잖아요. ဆိုတော့ဇာတိသဘောကပေးပါပဲတောင်းတတ်တာမလား 앉으면 서면 앉고 싶고 앉으면 눕고 싶고 누우면 자고 싶은 게 육신입니다. ဆိုတော့ရက်နေရရင်ထိုင်ခြင်းတယ်ထိုင်ရရင်လဲခြင်းတယ်လဲရပြီဆိုရင်အိတ်တော့မှာဖြစ်တယ် 그런데 그 마음을 이겨낼 수 있게 하는 것은 결국은 마음이에요, 마음. ဆိုတော့ဒါပေမဲ့အဲ့လိုဖြစ်လာတဲ့စိတ်ကိုအောင်နိုင်အောင်လုပ်နိုင်တာလဲကိုယ့်ရဲ့စိတ်ပဲဖြစ်တယ် 간절한 마음. ကိုယ့်ရဲ့ပြင်းပြတဲ့စိတ် 그 마음을 준비시켜 와야 됩니다. ဆိုတော့အဲ့စိတ်ကိုကိုကလာကြတဲ့ကပြင်ဆင်ပြီးတော့မှလာမှာဖြစ်တယ် 목마른 사슴이 시냇물을 갈급하여 이리저리 찾듯 헤매는 그런 마음으로 준비시켜서 와서 듣는 사람과 그렇지 않은 사람과는 차원이 다른 거예요. ဆိုတော့ဘောနော်တကယ်ကိုရင်ငက်နေတဲ့သမင်တရလိုပဲပေါ့နော်ဘယ်မှာရေကိုရမလဲဆိုပြီးတော့မှဟိုပြေးဒီပြေးလိုက်ပြီးတော့မှရှာပြီးတော့မှလာတဲ့အဲ့လိုစိတ်မျိုးစားနဲ့ဒါမှမဟုတ်ဒီတိုင်းပဲအပေါ်ယံလေးပဲလာလိုက်တဲ့သူလုံးဝပေါ့နော်ကောင်းကင်နယ်မြေကြီးကွာဟာ 여러분에게는 말씀이 정말 밥입니까? ဒါဆိုညီကိုမောင်နှမတို့အတွက်ကနှုတ်ကပတ်တော်ကတကယ်ပဲဟိုထမင်းလိုမျိုးလေအစာလိုမျိုးစားဖြစ်လား 정말 밥이에요? တကယ်ကိုယ့်အတွက်ထမင်းတစ်ခုလိုမျိုးစားခံစားရလား 아니면은 밥 중간중간에 먹는 간식 정도 됩니까? ဒါမှမဟုတ်လို့ရှိရင်ထမင်းလဲစားတဲ့တခါကြားထဲမှာတရေစာမုတ်တွေကိုစားတယ်မလားမုတ်အဆင့်လောက်ပဲရှိရလား 아니면 가끔가다 뭐 1년에 한두 번 먹는 뭐 특별식입니까? ဆိုတော့ဒါမှမဟုတ်ရင်လည်းပဲကျွန်တော်ကခါတယ်ပေါ့နော်စိုင်နေမှာတစ်ခါလေကြားလို့ရှိရင်သွားပြီးတော့မှပေါ့နော်ဟိုအထူးအစားအစာစားတယ်မလားတစ်နေ့မှတစ်ခါနှစ်ခါလောက်သွားစားမယ်အဲ့လိုမျိုးစားဟင်းလျာပဲလား 먹어도 되고 안 먹어도 되는 그런 음식입니까? ဆိုတော့အဲ့ဒါကစားလည်းဖြစ်တယ်မစားလည်းဖြစ်တယ်လေဟုတ်တယ်မလားအဲ့လိုအစားအစာမျိုးပဲလား 여러분에게는 말씀이 뭡니까? ဒါဆိုညီကောင်မောင်မတို့တွေအတွက်နှုတ်ကပတ်တော်ကဘယ်လိုမျိုးစားရလဲ 생명입니까? ကိုယ့်အတွက်တကယ်အသက်ဖြစ်လား 정말 물이에요? တကယ်ရေလိုမျိုးစားခံစားရလား 안 먹으면 죽는구나. ဆိုတော့မတောက်ရင်မစားရင်သေမှာ 내가 공급을 안 받으면 못 받으면은 나는 정말 시름시름 앓다가 죽을 수밖에 ဆို 없구나. တော့ဒီခွန်အားကိုဒါငါမရယူလို့ရှရင်ငါပိန်လီသွားပြီးတော့နောက်သေမှာ 자, 참석하는 것도 ဆို 중요합니다. တော့အတွက်ကြောင့်လာဘရောမအတူပါဝင်တယ်ဒါလည်းအရေးကြီးပါတယ် 그러나 말씀을 정말 하나님의 말씀으로 받아서 정말 믿음으로 화합하여 순종하고자 하는 마음으로
하나님의 음성을 정말 갈급한 마음으로 준비된 마음으로 나오는 게 더 중요한 겁니다. So 다음에 qua nô cứ tổ phía ấy sẽ gà lu bỏ nó sinh ra bị đó mà khai dùng chỉ trên này bằng phật bị đó biến bị đó mà nã khăn lâu xong đấy ya, anh nhớ cô ấy sinh lâu nào biến sinh bị đó mà là đấy ya, anh ấy gì chỉ phải đấy. 자, 그렇지 않으면 다 흘러 떠내려가고 말 겁니다. So qua anh nhớ ra khai dùng bộ mà lâu lâu xin nã thằng này ya cả, đi đây mới gì biến xí thoát rồi, xí thoát toa lên mày. 그냥 지나가는 거예요. đi đây mới chụp hết toa ra, xí toa lên mày. 자, 세미나 단골이 있습니다. 세미나 단골. So chân ra tên hắn cả là mà là đấy tụi xí bà đấy. 근데 구원을 못 받아요. thế mới kể đi chim ya, 왜 그럴까요? bà cháu lúc đó. 자기 말씀으로 안 듣는 겁니다. bà cháu lấy số đó, cô nã thằng mà nô cứ tổ 자기하고 cô nã mà 연결시켜서 안 thằng. 들어요. cô này rất sợ bị đó mà nã mà thằng. 그런 분의 특징이 있습니다. 그래 들어의 주자 뜻이에. 열심히 듣는데요. 조사자로 나타오네. 막 받아 적는데요. 알라 이바래 조사자. 가르치려고 써먹으려고 듣는 것 같습니다. So 다음에 들어의 니타오 찔로신 들어봐오 변태 뭐အတွက်변 똥차 뭐အတွက်알람 요ခံယူနေတယ်လို့ပဲခံစားရတယ်. 심지어 어떤 분들은 와서 세미나 자료를 좀 달라고 하는 분도 있어요. So တချို့ဆိုလို့ရှိရင်အဲ့ဒီသင်ခန်းစာပေါ့နော်အဲ့ဒီဟာတွေကိုပေးပါဆိုပြီးလာတောင်းတာတော့မှရှိပါတယ်. 왜 그럴까요? အဲ့ဒါဘာကြောင့်လဲ? 막 연구하려고? သူတို့ဆက်ပြီးတော့မှအသေးစိတ်သိအောင်လေ့လာဖို့လို့ထင်လား? 막 자기가 구원받으려고? So သူခါတဲ့ကတိချင်းအသေးချာဖြစ်ဖို့အတွက်အဲ့လိုရည်ရွယ်ချက်နဲ့လို့ထင်လား? 자, 여러 번 듣는 게 중요한 게 아니죠. အကြောင်းပေါ့နော်ပြောချင်တာကအချိန်ချင်းနားထောင်တဲ့အရာအဲ့ဒီအရာထက် 한 번을 들어도 တစ်ချိန်နားထောင်လည်းပဲ 구도자의 마음으로 들어야 됩니다. ဆိုတော့တကယ်ကိုပြင်းပြတဲ့စိတ်နဲ့ပေါ့နော်ကိုရအောင်ယူမယ်ဆိုတဲ့စိတ်နဲ့နားထောင်မှာဖြစ်ပါတယ် 그렇게 듣지 않으면 뭐 100번을 들어도 구원이 안 될 거예요. ဆိုတော့အကယ်၍အဲ့စိတ်မပါဘဲနဲ့ပေါ့နော်နားထောင်မယ်ဆိုအချိန်တရာနားထောင်တဲ့ကလေးချင်းရမှာမဟုတ်ဘူး 그리고 이미 자기는 다 구원받았다고 생각하고 듣습니다. ဆိုတော့ပြီးတော့ငါကလေးချင်းရထားပြီးသွားပြီးအဲ့စိတ်နဲ့နားထောင်တယ် 거듭났다고 생각하고 들어요. ဒုတိယမေပေါ်ချင်းရထားပြီးဆိုပြီးတော့စိတ်နဲ့နားထောင်မယ် 근데 실제 물어보면 구원받은 게 뭔지 거듭나는 게 뭔지를 몰라요. ဒါပေမဲ့တကယ်သွားမေးကြည့်တော့ကလေးချင်းရပါမှန်းလည်းမသိဘူးဒုတိယမေပေါ်ချင်းလည်းပါမှန်းလည်းမသိဘူး 그런데 막연하게 자기는 기독교이니까 ဒါပေမဲ့လည်းပဲဒီတိုင်းပေါ်တန်စွာနဲ့မိမိကခရစ်ယာန်ဖြစ်တဲ့အတွက် 계속 교회 생활을 하니까 ပြီးတော့ဖျားကြောင်းလည်းတက်နေတာ 성경을 ဖြစ်တဲ့ 읽고 အတွက် 기도를 하니까 ကျမ်းစာလည်းပဲဘောနော်ဖတ်တဲ့အခါ 칭찬을 ရှိသူဆုလက် 받았으니까 တောင်းတယ်နှစ်ချင်းလည်းခံတယ် 자기 본 교회에 이름이 올라가 있으니까 ဆိုပြီးတဲ့အခါမှာဟိုမိခင်အသင်းတော်မှာစည်ရင်းဝင်နေတဲ့အတွက်ကြောင့် 자기가 특별한 이적과 기적을 경험했기 때문에 ဆိုပြီးတော့အသက်တာမှာလည်းပဲဖခင်ရဲ့အံ့ဩဖွယ်အမှုရာတွေကိုခံစားထားရတဲ့အတွက်အခြားသောဘာသာစကားပြောနိုင်တဲ့အတွက်တချို့ဆိုလည်းယောဂပျောက်ကင်းတဲ့အရာတွေရှိတဲ့အတွက် 구원을 받았다고 생각하는 거예요. အဲ့လိုအရာတွေနဲ့မိမိကိုကယ်တင်ခြင်းရထားပြီးဆိုပြီးစဉ်းစားပါတယ် 성경에 말씀하시는 구원받은 것이 아니고 성경에서 말씀하시는 거듭난 것이 아님에도 불구하고 그는 그렇게 믿고 있습니다. ဆိုကျမ်းစာထဲမှာပြောထားတဲ့ကယ်တင်ခြင်းရတဲ့အရာဒုတိယမွေးဖွားခြင်းရတဲ့အရာမျိုးလည်းမဖြစ်သေးဘဲနဲ့မိမိကိုရထားပြီးလို့ပဲခံယူလာဖြစ်ပါတယ် 그래서 말씀을 들어요. အဲ့လိုမျိုးနဲ့ပဲနှုတ်ကပတ်တော်တွေနားထောင်နေတယ်အဲ့ဆိုရင်ကယ်တင်ခြင်းတကယ်ပြည့်ဝမလား 거듭날 수 있겠습니까? တကယ်ဒုတိယမွေးဖွားခြင်းရလာမလား 다 그냥 지나가 버리는 거예요. ဒီတိုင်းပဲကြော်ဖြတ်သွားတာပဲဖြစ်သွားအောင် 그래서 하나님은 특별하게 그 마음과 생각과 그 형편을 다 아시잖아요. ဆိုတော့ကြောင့်ဘုရားသခင်ကဆိုလူရဲ့စိတ်နှလုံးသားအကြံအစီစိတ်တဘောအကုန်လုံးဘုရားသိနေပါတယ် 그리고 그 영혼을 위해서 누군가가 간절히 기도하는 사람이 있습니다. ဆိုပြီးတဲ့ခါမှာအဲ့ဒီဝိညာဉ်အတွက်တစုံတစ်ယောက်ကပြင်းပြစွာဆုတောင်းပေးနေတဲ့အရာရှိပါတယ် 특별히 하나님이 구원받게 하시기 위해서 ဆိုကယ်တင်ခြင်းရနိုင်မှုအတွက်ဘုရားဘက်ကနေပေါ့နော်ထူးခြားခြားလှုပ်ဆောင်ပေးတဲ့အရာ 완전히 망하게 하는 사람도 있어요. ဆိုအဲ့လိုမျိုးဖြစ်ဖို့အတွက်ဘုရားကလုံးဝပေါ့နော်ခါတဲ့ကိုကြဆင်းသွားလုပ်လိုက်တဲ့အရာရှိပါတယ် 정말 낮아지게 되게 만들기 위해서 ဆိုစိတ်နှလုံးသားလုံးဝကိုပေါ့နော်ဟိုကြောက်သွား 정말 겸손하게 되게 만들기 위해서 တကယ်နှိတ်ချတဲ့သူဖြစ်သွား 하나님이 때로는 주시기도 하시지만 싹 걷어가 버리는 분이 있습니다. ဆိုတော့ကြောင့်ဘုရားကတစ်ခါတည်းမှာပေးတာရှိရင်ပဲတချို့သူတွေစီကပြန်ပြီးတော့မှလုံးဝရုပ်သိမ်းလိုက်တာလည်းရှိပါတယ် 그래서 망해서 구원받는 사람도 있어요. 망해. ဆိုတော့အဲ့လိုမျိုးနဲ့ခါရဲပေါ့နော်ဟိုစီးပွားရေးတွေရှုံးနေအဲ့လိုမျိုးနဲ့မှကယ်တင်ခြင်းရတဲ့သူတွေလည်းရှိတယ် 그것도 복이죠. ဒါလည်းပဲကောင်းကြီးလို့ပြောလို့ရပါတယ် 만약에 그 사람이 그렇게 계속 잘 나갔다면 ဆိုတော့အကယ်၍အဲ့လူကအမြဲကောင်းစားနေတယ်ပေါ့နော်လုပ်ငန်းတွေလည်းအထောက်ရှောက်အောင်မြင်နေတယ်
하나님을 진정으로 찾겠습니까? အဲ့လူကတကယ်အစစ်မှန်လေဖះကိုရှာပါမလားဆိုတာ 지푸라기라도 잡고 싶은 심정이 되도록 ဆိုတော့နော်တောင်ဝေးပဲဖြစ်ဖြစ်ချုပ်စုပ်ကင်ထားရမယ်အဲ့လိုမျိုးစားပေါ့နော်စိတ်ဖြစ်အောင် 정말 하나님이 자기가 의지하는 거 싹 걷어가는 사람이 있어요. ဆိုတော့နော်အဲ့လိုမျိုးနဲ့ဒီလူအားကိုးနေတဲ့အရာတွေကိုဖះကပြန်ပြီးတော့မှရုပ်သိမ်းလိုက်တာမျိုးရှိတယ် 그렇게 해서 구원받은 사람은 진짜 복인 거예요. ဆိုတော့အဲ့လိုမျိုးကြားရရမှာကတည်းချင်းရလာတယ်ဆိုရင်အဲ့လူကတကယ်ကိုကောင်းကြီးမင်္ဂလာရှိတယ် 구원받을 수 있는 그런 여지를 보신 거고 아마 그 영혼을 위해서 누군가가 간절히 기도했기 때문에 그렇게 특별하게 기회를 주시는 경우가 있을 수 있습니다. ဆိုတော့နော်သူကတည်းချင်းရနိုင်ဖို့အတွက်ပြီးတဲ့ခါမှာသူ့အတွက်ပြင်းပြင်းထန်ထန်ဆုတောင်းပေးနေတဲ့သူရှိတဲ့အတွက်ကြောင့်မလို့ဒီလိုမျိုးစားကိစ္စတွေဖြစ်တယ်လို့ပြောလို့ရပါတယ် 때로는 교회 일을 추진하려고 할 때 어떤 물질이 부족해서 그 일을 추진하지 못할 때 안타까운 마음에 아유 저 형제 부자 때 구원받았으면 이때 한번 탁 쓰면 얼마나 좋아. ဆိုတော့နော်တခါတည်းမှာဟိုအသင်းတော်မူကိစ္စတွေကိုဘောနော်လှုပ်တဲ့အခါမှာငွေကြေးရလိုက်ရတာဖြစ်တယ်လေဆိုတော့အဲ့လိုမျိုးစားကိစ္စတွေနဲ့ရင်ဆိုင်ရတဲ့အချိန်ဆိုအဲ့ဒီညီကိုဘောနော်သူတတိဖြစ်တော့ကဲချင်းရရင်ကောင်းတာအဲ့လိုမျိုးတွေးမိတဲ့အရာရှိပါတယ် 그러면 막 주님 일을 막 뭐 이렇게 막 고민하면서 어떻게 하면 이불지를 어떻게 하면 만들까 어떻게 할까 이렇게 고민하지 않아도 멋있게 한번 돈을 탁 쓰면서 막 주님이라면 얼마나 좋아 이렇게 생각할 때가 있습니다. ဆိုတော့နော်အဲ့ဆိုလို့ရှိရင်ဘောနော်ချမ်းသာတဲ့အချိန်တော့ဆိုလို့ရှိရင်ဟိုငွေကြေးအတွက်ကြအဲ့လောက်ကြီးဘောနော်စဉ်းစားစရာမလိုဘူးလေဖះအတွက်ခါတယ်ဘောနော်ဟိုသုံးကျင်တဲ့လောက်သုံးအဲ့လိုမျိုးစားဘောနော်လုံနိုင်မှာဆိုတော့ 근데 꼭 망해가지고 와가지고 ဆိုတော့ဒါပေမဲ့လည်းလုံးဝရှုံးနေသွားမှရောက်လာတယ် 좀 잘 나갈 때 구원받지. ဆိုတော့ကောင်းစားတော့ကဲချင်းရပါလားဘောနော် 근데 만약에 잘 나갔으면 그 사람이 하나님 찾아오겠어요? ဒါပေမဲ့လည်းပဲတစ်ဖက်ကပြန်တွေးတယ်တောက်လျှောက်တာဒီလူကကောင်းစားနေဖះဘက်ပြန်လှည့်ပါမလားဆိုတဲ့အရာလည်းတွေးမိရလေ 구원 받겠습니까? ကဲချင်းရတဲ့အရာရောသူ့ဘဝမှာဖြစ်ပါမလားဆိုတဲ့အရာ 저희 가까운 분이 계셔요. ဆိုတော့ကျွန်တော်နဲ့အနီးကပ်ပေါ့နော်အဲ့ပုံကိုတယောက်လည်းရှိပါတယ် 그분은 이제 자기 스스로의 힘으로 회사를 일궜어요. ဆိုတော့ဘောနော် तू အားဆိုလို့ရှိရင် तू အားနဲ့ तू ပေါ့နော် तू အားထုတ်ရင်းနဲ့မှဒီလုပ်ငန်းတစ်ခုကုမ္ပဏီလုပ်ငန်းတစ်ခုပေါ့နော်ထူထောင်နိုင်ခဲ့တာဖြစ်ပါတယ် 제가 그분의 동생하고 결혼했거든요. ဆိုတော့ကျွန်တော်ကသူ့ညီမနဲ့အိမ်အောင်ပြုထားတာ哦 제 자매 오빠입니다. ဆိုတော့ကျွန်တော်ဇနီးတဲ့ရဲ့အကိုဖြစ်ပါတယ် तू က 근데 잘 나가니까 말씀 들어갈 틈이 없는 겁니다. ဆိုတော့ဘောနော် तू လုပ်ငန်းတွေကအရင်အဆင်ပြေနေတဲ့အခါမှာနှုတ်ကပတ်တော်ပြောလဲလုံးဝမဝင်ဘူး 목이 이렇게 딱 하고 다. တအားကိုလည်းဘေးခိုင်မှာခေါင်းမာတဲ့လူမျိုးသားလို့ 왔어. သွားလို့ရှိရင်လည်းလာပြီလားလို့မျိုး 목이 이렇게 딱 굳어가지고 ဆိုတော့မျိုးလည်းဘေးကခိုင်မာနေပြီးတော့မှ 고개가 이렇게 숙어지지 않아요. ဆိုတော့ခေါင်းကတောင့်နေငုတ်ရမယ်မယ်တော့မှမသိဘူး 안녕하세요. မင်္ဂလာပါလို့လည်းအဲ့လိုမျိုး 그런데 하나님이요 기도를 들어주시는 겁니다. ဆိုတော့ဒါမဲ့လည်းဘုရားသခင်ကဆုတောင်းတော့နားညောင်းပေးပါတယ် 완전히 망해버렸어요. လုံးဝကိုလုပ်ငန်းအရှုံးပေါ်ပါတယ် 그래서 자기가 살던 집도 이제 보증 은행의 담보로 이 돈을 뺏어 썼기 때문에 집에서조차도 쫓겨났습니다. ဆိုတော့ဘယ်အနေထားအထိဖြစ်သွားလဲဆိုရင်ဟိုဘန်နေမှာအိမ်ကိုပေါ့နော်အပ်ပြီးတော့မှပတ်စံချရတယ်လေအဲ့ဆိုတော့အိမ်မှာအသိမ်းခံလိုက်ရတဲ့အခါမှာအဲ့အိမ်ကနေပါဆင်းလာတဲ့အထိဖြစ်သွားပါတယ် 완전히 이렇게 쭉 쳐졌어요. ဆိုတော့အဲ့လိုမျိုးအဲ့လေကြောင်လုံးဝကိုကြွက်လို့ဖြစ်သွားရော 돈을 얼마나 의지했겠어요. ဆိုတော့အဲ့မတိုင်ခင်ပတ်စံကိုသူဘယ်လောက်တောင်အားကိုးခဲ့မလဲ 자기를 얼마나 의지했겠어요. ပြီးတော့သူဘယ်လောက်တောင်အားကိုးမလဲ 이렇게 ဆိုတာ 탁 이랬던 사람이. ဆိုတော့အဲ့လိုမျိုးဖြစ်နေတဲ့သူတယောက်က 근데 이렇게 ဆိုတော့ပြန်ပြီးတော့အညွန့်ကျူပါ 그래서 이제 무슨 일을 하냐. ဆိုတော့ပြီးတော့ဘာအလုပ်လုပ်တယ်လဲ 저기 그 24시 편의점 같은 데 가서 일을 하는 겁니다. ဆိုတော့ဘောနော်24နာရီဘောနော်အဲ့လိုဆိုင်နေသိရမလားအဲ့ဒီမှာဝင်ပြီးလုပ်ပါတယ် 뭐 자기 직원이 막 수십 명이었어요. ဆိုတော့တစ်ချိန်လုံးကလက်အောက်ငယ်တာဝန်ထမ်းတွေတပုံကြီး 근데 거기 가서 물건 팔고 있어요. 카운터에서. ဆိုတော့ဒါပေမဲ့အဲ့နေရာမှာကောင်တာမှာခါရဲဘောနော်ဒီနှိပ်ပြီးတော့မှဈေးရောင်းပေးရတဲ့ဖြစ်သွားတယ်ဆိုတော့အိတ်လည်းမအိတ်ရ 그리고 또 무슨 일을 하느냐. ဆိုတော့ပြီးတော့ဘာအလုပ်ဆက်လုပ်လဲ 골목골목마다 쓰레기가 있어요. 쓰레기. ဆိုတော့ဘောနော်ဟိုလမ်းကြိုလမ်းကြားတွေမှာအမိုက်တွေရှိရလေ 여름에는 막 구더기가 끓어요. ဆိုတော့ဘောနော်နှွေးဆိုရင်လောက်တွေတောင်တက်တယ် 음식물 찌꺼기 그 국물 주르주르 흐릅니다. ဆိုတော့ဘောနော်အဲ့ဒီအမိုက်တို့တွေထဲမှာဟိုဘောနော်ဒီဟင်းတွေဟင်းတို့ဟင်းတဲ့တွေလည်းထည့်ထားမှဆိုတော့အရေတွေကတောက်ကျနေမှာဖြစ်ပါတယ် 골목골목 다니면서 그걸 리아카에다 실어오는 거예요. 이렇게. ဆိုတော့ဘောနော်အဲ့ဒါကိုလမ်းကြိုလမ်းကြားထဲသွားတယ်ပြီးတဲ့ခါမှာကားပေါ်တင်တဲ့အရာကိုလုပ်တယ် 큰 길에 있는 차에다 올리는 거예요. 쓰레기 ဆိုတော့ 차에. ပြီးတဲ့ခါမှာလမ်းမပေါ်မှာရှိတဲ့ကားကြီးပေါ်ကိုပြန်တင်ပေးတာ
마음이 얼마나 낮아져요. အဲ့ဆိုရင်သူ့စိတ်ကဘလောက်ထိတောင်မှနှိမ့်ကျသွားတော့မလဲဆိုတဲ့အရာပေါ့နော် 자기가 의지했던 게 다 사라졌어. ဆိုတော့ तू အားကိုးလို့ရတယ်ဆိုတဲ့အရာတွေအကုန်ပျောက်ထွက်သွားပြီလေ 그때 우리 형제 자매님들이 같이 기도해 줬어요. ဆိုတော့အဲ့ဒီအချိန်မှာကျွန်တော်ညီကိုမောင်မတွေသူ့အတွက်ပို့ပြီးတော့ဘောနော်ဝိုင်းပြီးဆူတောင်းပေးကြတယ် 그러면서 전도를 해줬어요. အဲ့လိုမျိုးနဲ့ဧဝံဂေလိလုပ်တယ် 교회는 전도는 교회가 하는 거예요. 교회가 အဲ့ကြောင့်ဧဝံဂေလိဆိုတာကအသင်းတော်ကလုပ်တာလည်းဖြစ်တယ်လေ 같이 기도 부탁을 하고 အဲ့ဆိုဘောနော်ဆူတောင်းချက်တင်တယ် 정말 간절히 기도 부탁하니까 같은 마음이 되는 겁니다. ဆိုတော့ဘောနော်ကိုကပြင်းပြစွာဆူတောင်းချက်တင်လို့ရှိရင်ကျန်တဲ့ညီကိုမောင်မတွေလည်းပဲစိတ်သဘောကသဘောရဲဖြစ်တယ်ကိုအကိုလိုသဘောထား 같은 마음을 느끼는 거예요. ဆိုတော့ကျန်တဲ့သူလည်းအဲ့လိုမျိုး 같이 စိတ် 기도를 해주는 겁니다. ဆိုတော့အတူဆူတောင်းပေးပါတယ် 그리고 직접적으로 우리가 전도를 하면은 마음에 감정이 쌓일 수가 있잖아요. ဆိုတော့ပြီးတဲ့အခါမှာကျွန်တော်မိသားစုဖြစ်တော့ကိုယ်တိုင်သွားပြောရင်သူ့စိတ်ထဲမှာတစ်မျိုးဖြစ်မှာပဲလေ 그러니까 형제자매들 중간에 같이 얘기를 해주는 거예요. အဲ့ဆိုတော့တခြားညီကိုမောင်မတွေကဂျားရဲကနေဝင်ပြီးတော့မှပြောပေးတယ် 그러면서 말씀을 듣는 거예요. အဲ့လိုမျိုးနဲ့နှုတ်ဘက်တော်နားထောင်တဲ့အရာဖြစ်လာတယ် 내가 낮게 됐을 때에 주께서 나를 높이셨다 ဆိုတော့ 그랬습니다. ငါနှိတ်ကြတဲ့ခါမှာဘုရားငါ့ကိုချီးမြှောက်တယ်ဆိုပြီး 나를 ပြောတာပါ 구원하셨다 လေ 그랬습니다. ငါ့ကိုကယ်တင်တယ်ဆိုပြီးပြောတာတယ် 때로는 주님이요 망하게도 하시는 거예요. ဆိုတော့အဲ့အတွက်ကြောင့်မို့တစ်ခါတည်းမှာလူအဲ့ရင်ဘုရားကကြဆင်းအောင်လည်း 그 လုပ်ပါ 사람이 တယ် 의지하는 걸 치시기도 안 하시는 ဆို 겁니다. တော့အဲ့လူရဲ့နေရာကိုဖျက်ထုတ်ပလိုက်တာလည်းရှိတယ် 자식을 의지해. ဆိုတော့ဥမာကိုသားသမီးတွေကိုအားကိုးနေတယ်အဲ့ဆိုသားသမီးကိုဘုရားကဖယ် 더 ထုတ်လိုက် 좋은 တယ် 걸 주시기 위해서 ဆိုတော့ပို့ပြီးကောင်းတာကိုပေးချင်တဲ့အတွက် 건강을 의지해. ဆိုတော့ကိုယ့်ရဲ့ကျမ်းမာနေတဲ့အရာအားကိုးတယ်အဲ့ဆိုကိုယ့်ကျမ်းမာကိုထိခိုင်အောင်လုပ် 더 လိုက်လို့ 큰 ရတယ် 축복을 주시기 위해서 ဆိုတော့ဒါလည်းကိုယ်ပို့ပြီးတော့မှကောင်းတဲ့အရာပေးချင်လို့ 돈을 의지해. ပတ်စံအားကိုးတယ် 돈을 쳐버리는 အဲ့ဆို 겁니다. အဲ့ပတ်စံဘုရားကရိုက်ထုတ်လိုက် 보소서 내게 큰 고통을 더하신 것은 내게 평안을 주려 하십니다. ဆိုတော့ကြီးမားတဲ့နာကျင်မှုတွေကိုခံစားစေတာကငြိမ်သက်ခြင်းကိုခံစားရဖို့ဆိုပြီးပြောတာပါတယ် 주께서 인생으로 고생하며 근심하게 하심이 본심이 아니시라 그랬습니다. ဆိုတော့ဘောနော်ဘုရားကလူတွေကိုဒုက္ခဝေဒနာတွေပေးတွေ့ရဆိုတာကသူ့ရဲ့ငကိုစိတ်သဘောမဟုတ်ပါဘူး 애통하는 자가 복이 있다고 말씀하셨어요. ဆိုတော့ဘောနော်ကျိုးပဲကြင်မွားတဲ့သူကမင်္ဂလာရှိတယ်ဆိုပြီးပြောတာတယ် 도리어 그 고난이 내게 유익이 될 수 있어요. အဲ့ဆိုအဲ့ဒုက္ခတွေကစန့်ကျင်ဘက်အနေနဲ့ပြန်ပြီးတော့အကျိုးတွေပေါ့နော်ဖြစ်လာပါတယ် 여러분 진짜 복이 뭡니까? ဆိုညီကိုမောင်မတကယ့်ကောင်းကြီးမင်္ဂလာပါလေ 예? 진짜 복이 뭐예요? တကယ့်ကောင်းကြီးမင်္ဂလာပါလေ 하나님입니다. ဘုရားသခင်ပဲဖြစ်ပါတယ် 하나님은 복 자체셔요. ဆိုတော့ဘုရားသခင်ကကောင်းကြီးမင်္ဂလာရဲ့အရင် 하나님이 우리를 가까이 두시려고 ဆိုတော့ဘုရားသခင်ကကျုံတို့သူ့အနီးကပ်မှာထားခြင်းတယ်လေ 때로는 치시는 경우가 있다 이 말이에요. အကြောင်းမလို့တစ်ခါတည်းမှာရိုက်ထုတ်ဖို့လိုအပ်ရင်ရိုက်ထုတ် 그런데 하나님의 본심을 모르면은 하나님을 원망할 수 있어요. ဒါပေမဲ့ဘုရားရဲ့စိတ်ရင်အမှန်ကိုမသိတော့ဘုရားကိုပြန်အပြစ်တင်ပါတယ် 하나님께 등을 돌릴 수 있습니다. ဆိုတော့ဘုရားကိုကြော်ခိုင်းတာမျိုးတွေလုပ်မှာဖြစ်တယ် 하나님은 우리를 위하시는 분입니다. တကယ်တမ်းကျတော့ဘုရားသခင်ကအမြဲကျွန်တော်တို့အတွက်ပဲရည်ရွယ်တာ 그래서 생명까지 주셨어요. အဲ့ဒီအတွက်ကြောင့်သူ့ရဲ့အသက်တောင်ပေးထားတယ် 피를 흘려 주셨습니다. တွေးတွေစီစဉ်ပေး 모든 ခဲ့ 걸 တယ် 다 주셨어요. အလုံးစုံပေးထားတယ် 구원받은 이후에도 여전히 우리를 위하십니다. ဆိုတော့ကတိချင်းရပြီးတဲ့နောက်ပိုင်းလည်းပဲဇက်တိုက်ဆိုလို့ကျွန်တော်အတွက်ပဲရည်ရွယ်တာဖြစ်တယ် 자식이 잘 되기를 부모가 바라는 심정 이상으로 하나님의 자녀들이 이 세상에서 잘 되기를 바라시고 행복하길 바라시는 거예요. ဆိုတော့ကိုသားသမီးကောင်းစားတာကိုပဲမိဘတွေကမြင်ကျင်တာဖြစ်တယ်လေအဲ့ဒီစိတ်ထက်တောင်မှဘုရားကကြော်လွန်သေးတယ်ပေါ့နော် 그리고 하나님은 질투의 하나님인 거 아셔요? ဆိုတော့ပြီးတဲ့ခါမှာဘုရားကတဝင်တိုတက်တဲ့ဘုရားလည်းဖြစ်ပါတယ် 왜 질투를 하죠? ဘာကြောင့်တဝင်တိုတာလဲ 질투하면 이제 여자분들이 잘하는 게 질투지요. ဆိုတော့ဘောနော်အမျိုးသမီးတွေကိုကြည့်မယ်ဆိုရင်လည်းပဲတဝင်တိုတက်တယ်မလား 그죠? ဟုတ်တယ်မလား 남자들도 물론 질투를 တ 합니다. ချို့ယောက်ျားတွေလည်းတဝင်တိုတက်ပါတယ် 왜 질투하십니까? ဒါဆိုရင်ဘာကြောင့်တဝင်တိုတာလဲ 온전히 다 내게 돼야 되는데 ဆိုတော့လုံးဝကိုယ့်အပိုင်ဖြစ်ရမှာကို 나한테만 마음이 와야 되는데 ဆိုတော့လုံးဝငါစီပဲစိတ်ရှိရမယ် 나만 바라봐야 되는데 ငါ့ကိုပဲကြည့်နေရမယ် 딴 눈 파네 ဒါပေမဲ့မျက်လုံးကဟိုဘက်စောင်းနေပြီ 가끔가다 눈짓을 하고 ဆိုတော့ဘောနော်တစ်ခါတည်းအဲ့လိုမျိုးလုပ်တဲ့အရာတွေ 나한테는 택택거리면서 옆에 다른 여자애는 좀 부드럽게 말하는 것 같이 느껴지면은 질투가 막 올라옵니다. 질투. ဆိုတော့ငါ့ကိုကြတော့စကားပြောလိုက်ရင်ကိုလုတ်ကန်လန့်တခြားမိန်းမကိုကြတော့ပြောတာဖြူးနေရပဲအဲ့လိုမျိုးဆိုရင်အိမ်မှာတဝင်တိုတဲ့အရာတွေဖြစ်လာအောင် 전화 받을 때도 달라요. ဆိုတော့ဘောနော်ဖုန်းပြောရင်လည်းတစ်မျိုး 나하고 전화할 때는 막 좀 땡땡땡 딱딱하게 하는데 ဆိုတော့ငါနဲ့စကားပြောလို့ရှိရင်တော့ဖုန်းပြောရင်လည်းမဆက်ဆက်နဲ့ 그런데 다른 사람이 전화 와서 ဒါပေမဲ့တခြားသူစီကဖုန်းလာတယ် 금방 대화하다 딱딱하게 대화하다가 ဆိုတော့စကားပြောနေရမဆက်ဆက်ပြောနေရကနေ 금방 바뀌어요. တန်းပြီးတော့အတန်းအချိုးကပြောင်းသွား 밍글라바
여기서는 막 따다다다다 이러다가 집에 맞아 가도다 단에 전화 갔다 왔어요. 펑win래 win라오. 아 자매님 니마 소리요. 나한테 그렇게 하지. nga 얼른 뼈봐라. 지금 누군가는 귀가 근질근질 할 겁니다. 저번에 아구 얼른 뼈뼈에 저와라 나래마 야니마 배. 아 여기서는 안 통하는구나. nga 나야래 뼈 디마 뭐 한국에서는 금방 알아들어요. 코리아마 얼른 뼈라이도 뭐 빠우대. 아 지금 누군가가 귀가 근질근질 하겠네. 저번에 얼른 뼈뼈에 나래마 뭐나 쿠쿠 토니들로 가야 야들로 칸사야매. 그게 무슨 말이냐면 그 사람 얘기를 했거든요. 그래서 어디배야 성티야의 아자운 뼈라이들로 묘ဖြစ်တဲ့အတွက်ကြောင့် 그 당사자가 귀가 근질근질 할 거라고. ဆိုအဲ့ဆိုရင်အဲ့ဒါနဲ့တိုက်ဆိုင်သွားတဲ့သူကနားထဲမှာတစ်မျိုးဖြစ်သွားမှာပဲလေ 그대로 이해가 안 되나 봐. နားမလဲသေးဘူးနဲ့တူတယ်တချို့က 자, 자, 하나님은 우리가 잘 되기를 원하시고 제일 인간이 잘 되는 건 뭐냐? 사람이 잘 되는 건 하나님과 가까운 게 제일 잘 되는 거예요. ဆိုတော့ဒါကြောင့်ဘောနော်ဖခင်သခင်ကကျွန်တော်ကောင်းစားစီချင်တာဖြစ်တယ်ဘောနော်ဒါဆိုရင်တကယ်ကောင်းစားနိုင်တဲ့နီလန်းပါလေဖခင်သခင်နဲ့အနီးကပ်ရှိနေတာမှကောင်းစားတာဖြစ်ပါတယ် 그래서 하나님은 자기 사람을 사랑하시되 끝까지 사랑하시고 딴 데 마음을 빼앗기고 헌눈 팔면은 질투하십니다. ဆိုတော့အတွက်ကြောင့်ဖခင်ကမိမိလူတွေကိုချစ်တဲ့နေရာမှာအဆုံးထိချစ်တယ်ဒါပေမဲ့ဖခင်ကိုမဟုတ်ဘဲနဲ့တခြားဘက်ကိုမျက်စိတွေကချော်ကြည့်နေပြီဆိုရင်တော့တုံဝင်တူတာဖြစ်ပါတယ် 그래서 하나님이 자기 곁에 두시려고 혹 방해되는 것들을 제거하시기 위해서 고통을 주실 수도 있어요. 어려움을 주실 수 있습니다. ဘယ်နဲ့အတွက်ကြောင့်ဖခင်ဆိုလို့ရှိရင်တကယ်ပဲသူစီရလာတဲ့ကောင်းတဲ့အရာတွေကိုပေးခြင်းတဲ့အတွက်ကြောင့်မလို့လွဲချော်နေတဲ့အရာတွေရှိမယ်ဆိုလို့ရှိရင်အဲ့ဒါတွေကိုဖယ်ထုတ်တဲ့အရာမျိုးပေါ့နော်လုပ်မှာဖြစ်ပါတယ် 그래서 세상에서 실패를 맛보고 힘든 일을 겪을 때 그것 또한 은혜라고 생각을 하셔야 됩니다. ဆိုတော့အတွက်ကြောင့်ပေါ့နော်ကိုကလောကမှာတကယ်ပင်ပန်းနဲ့ပေါ့နော်အကျက်တဲတွေကိုရောက်သွားတယ်ဒါလည်းပဲတစ်ဖက်ပြန်ကြည့်မယ်ဆိုလို့ရှိရင်ကိုယ့်အတွက်ကောင်းကြီးလို့စဉ်းစားမှာဖြစ်ပါတယ် 하나님의 제스처 손길입니다. ဆိုတော့ပေါ့နော်ဒါဖခင်ရဲ့လက်တော်ဆန့်တန်းလိုက်တဲ့အရာလို့ပြောလို့ရတယ် 그래서 아무것도 정말 그렇게 수고를 했지만 얻은 것이 없었을 때 정말 빈손이었을 때 허무한 그런 마음에 완전히 마음이 가라앉고 낮아졌을 때 들었던 그 말씀이 도전을 가져왔어요. ဆိုတော့ပေါ့နော် 마음의 변화를 가져왔습니다. တကယ်ကိုဘာငါတစ်ကောင်မှလည်းမရဘူးစိတ်လည်းပဲတအားပေါ့နော်ပင်ပန်းနေမှာဖြစ်တယ်အဲ့လိုအချိန်မှာနှုတ်ကပတ်တော်ပေါ့နော်ကြားနာလိုက်ရတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့စိတ်ကိုရိုက်ခတ်သွားစေတာမျိုးစားပေါ့နော်သူ့ကိုစိန်ခေါ်မှုတစ်ခုခုဖြစ်ပေါ်စေခဲ့တာမျိုးစားဖြစ်ပါတယ် 마음에 큰 힘을 받았을 겁니다. ဆိုပြီးတဲ့အခါမှာသူ့စိတ်နှလုံးသားကိုလည်းပဲများစွာသောခွန်အားတွေကိုပေါ့နော်ဖြစ်စေခဲ့မှာဖြစ်တယ် 말씀을 의지해서 내가 살아야 되겠구나. ဆိုတော့ငါနှုတ်ကပတ်တော်အမိပြုပြီးတော့မှအသက်ရှင်ရမယ် 저 말씀에 나를 던져도 괜찮겠구나. ဆိုပြီးတော့ဒီနှုတ်ကပတ်တော်ပေါ်မှာငါ့ဘဝကိုပုံအောင်လည်းပဲရတယ် 뭔가 도전이 탁 된 겁니다. ဆိုတော့အဲ့လိုမျိုးစားသူ့ကိုစိန်ခေါ်လိုက်စေတာဖြစ်ပါတယ် 붙잡을 게 없을 때 그때 주시는 하나님의 음성은요 정말 큰 버팀목이 되는 거예요. ဆိုတော့နော်ကိုကဘာတစ်ခုမှစုပ်ကင်လို့မရတော့တဲ့အခြေအနေဖြစ်နေတယ်ဒါပေမဲ့အဲ့ဒီအချိန်မှာဖခင်ရဲ့စကားသံကိုသာကြားရမယ်ဆိုလို့ရှိရင်ကိုယ့်အတွက်တကယ်အကွက်ကဖြစ်မှာဖြစ်ပါတယ် 정말 너무 힘들고 어려울 때 그때 붙잡는 말씀은 또 오래 갑니다. ဆိုတော့နော်ပြီးတဲ့အခါမှာအရင်ပင်ပန်းခက်ခဲတဲ့အချိန်မှာကိုချုပ်ကင်တဲ့နှုတ်ကပတ်တော်ပေါ့နော်အဲ့ဒီအရာကအကြာကြီးလည်းပဲပေါ့နော်ခံတာမျိုးစားဖြစ်ပါတယ် 그때 붙들었던 말씀이 주님 오실 때까지 내 신앙의 유지하는 데 있어서 큰 힘이 되어주고 기둥 같은 그런 말씀이 되어주는 겁니다. ဆိုပြီးတော့အဲ့လိုအခြေအနေမျိုးမှာကိုချုပ်ကင်မိတဲ့နှုတ်ကပတ်တော်တွေကဆိုလို့ရှိရင်နောက်ကိုကပင်ပန်းတဲ့အရာတွေနဲ့ရင်ဆိုင်ရတဲ့အခါမှာပြန်ပြီးတော့မှကိုခွန်အားတွေဖြစ်စေပါတယ် 그때 더욱더 정확하게 그 말씀의 의미를 다시 한번 마음에 확 깨닫도록 마음에 확 들어버리는 겁니다. ဆိုတော့အဲ့လိုအချိန်မျိုးဆိုလို့ရှိရင်ဘောနော်ကိုနားလည်ခဲ့တဲ့နှုတ်ကပတ်တော်ကိုပြန်ပြီးတော့မှနားလည်အောင်ကိုလှုပ်ပေးတဲ့အရာမျိုးစားပေါ့နော်ဖြစ်နိုင်ပါတယ် 항상 배불러 있는 상태에서 음식을 먹는 것과 정말 간절한 마음에 너무너무 배고파서 죽을 것 같은데 음식을 먹는 거하고 달라요. ဆိုတော့ဘာနဲ့သွားတူမလဲဆိုရင်ဘိုက်ကဘောနော်အမြဲပြည့်နေတာအဲ့လိုမျိုးပြည့်နေတဲ့ဟာကိုထက်ကြွေးတော့စားရတဲ့အရာနဲ့ဘိုက်ကလုံးဝစာနေရလေအဲ့လိုမျိုးစာနေတဲ့အချိန်မှာစားရတဲ့အရာကလုံးဝကွာခြားမှာဖြစ်ပါတယ် 이 곤궁에서 이 말씀이 나의 위로가 되고 이 말씀이 나를 살리셨다 하는 말씀이 정말 마음에 많이 심겨져 있는 사람은 큰 태풍과 같은 그런 그 어려움
그런 세상에 바람이 불러와도 그 말씀에 의해서 딱 버텨지는 겁니다. ဆိုတော့နော်လောက်ခက်ခဲတဲ့အခြေအနေဖြစ်နေပေမဲ့လည်းပဲနှုတ်ဘတ်တော်ကငါ့ကိုပြန်ပြီးတော့မှအသက်ရှင်စေတယ်အဲ့လိုမျိုးနှုတ်ဘတ်တော်တွေကိုများစွာချုပ်ကန်ထားနိုင်မယ်ဆိုလို့ရှင်ဟိုလေမုန်တိုင်းနဲ့တူတယ်ပေါ့နော်အမှုရာရင်နဲ့ရင်ဆိုင်ရလည်းပဲအဲ့လူကတောင့်ခံနေနိုင်မှာဖြစ်ပါတယ် 그러나 그런 것이 없는 사람은 그냥 다 날아가 버립니다. ဒါပေမဲ့အဲ့ဒါမျိုးမရှိတဲ့သူကတော့ပါသွားမှာဖြစ်တယ်မျောသွားမှာဖြစ်တယ် 남아있지 않는 겁니다. ကြံ့နေမှာမဟုတ်ဘူး 믿음은 들으면서 나잖아요. ယုံကြည်ခြင်းဟာကြားနာခြင်းအဖြစ်ပါတ 근데 ယ် 어떤 마음으로 듣느냐. အဲ့ဆိုတော့ကိုကဘယ်လိုစိတ်နဲ့ 어떤 နား 자세로 ထောင်လဲ 듣느냐. ဘယ်လိုခံယူမှုမျိုးနဲ့နားထောင်ပါလဲ 이건 너무 중요합니다. အဲ့ဆိုအရင်အရေးကြီးတဲ့အရာဖြစ်ပါတယ် 마르다와 마리아 아시죠? ဆိုတော့မာတာနဲ့မာရိလည်းသိတယ်မလား 둘 다 좋은 편이에요, 사실은. ဆိုတော့နှစ်ယောက်စလုံးကတော့ကောင်းတဲ့ဘက်ကိုရွေးချယ် 예수님을 တာ 위해서 ပဲလေ 봉사를 했습니다. ဆိုတော့တယောက်ကသခင်ရှုအတွက်ဆိုပြီးစက္ကန့်မှုတွေလုပ်တယ် 그것도 좋은 ဒါ 편이잖아요. လည်းကောင်းတဲ့ဘက်ကိုရွေးချယ်တာပဲ 그런데 더 좋은 편이 있다고 ဒါပေ 말씀하셨어요. မဲ့အဲ့ဒါထက်ပိုပြီးကောင်းတဲ့ဘက်ရှိရဆိုပြီးပြောတာတယ် 예수님을 섬기고 사람들을 위해서 봉사하고 섬기는 일도 좋은 편이지만 먼저 해야 될 자세가 있는 ဆိုတော့ 겁니다. သခင်ရှုကိုအစေခံတယ်လူအများအတွက်ပေါ့နော်အစေခံပေးတယ်ဒါပေမဲ့အဲ့ဒီအစေခံမှုစက္ကန့်မှုတွေမလုပ်ခင်မှာအရင်လုပ်ရမယ့်အရာရှိတယ် 마틴 루터가 이렇게 말했어요. မာတင်လူသာကလို့ပြောခဲ့ပါ 야, တယ် 나는 오늘 할 일이 많기 때문에 ငါဒီနေ့လုပ်ရမယ့်အလုပ်တွေအများကြီးပဲ 오늘은 더 오랜 시간 기도해야만 한다. ဆိုတော့အဲ့အတွက်ကြောင့်ဒီနေ့ပို့ပြီးတော့မှအချိန်ပေးပြီးဆုတောင်းရမယ် 근데 우리는 기도 시간을 줄이죠. ဒါပေမဲ့ကျွန်တော်အလုပ်များရင်ဆုတောင်းချိန် 너무 할 ရှော့ 일이 လိုက်တယ် 많으니까 အလုပ်တွေအများများလို့ 성경 읽는 것도 줄이죠. ဆိုတော့ကျမ်းစာဖတ်တာပါရှော့လိုက်တယ် 때로는 기도하지 않은 채 성경을 읽지 않은 채 묵상하지 않은 채 먼저 일에 뛰어드는 경우가 있죠. ဆိုတော့တချို့ရက်တွေဆိုရင်ကျမ်းစာမဖတ်ဆုမတောင်းမနဲ့အလုပ်ကိုတန်းပြီးအရင်လုပ်လိုက်တာတွေလည်းရှိမှဖြစ်တယ် 그런데 그와 같은 섬김은 오래 가지 못합니다. ဆိုတော့ဒါဆိုရင်အဲ့ပုံစံမျိုးနဲ့ကိုကအစီခံစက္ကန့်လည်းပဲရည်ရှိမလုပ်နိုင်ဘူး 얼마 가지 않아서 불평과 불만이 ဘ 올라옵니다. လောက်မှမကြောက်ဘူးအဲ့လိုမျိုးပဲလုပ်နေတဲ့သူကအပြစ်တင်ပြီးတဲ့နေရာဖြစ်လာမယ်ဇာတိသဘောတွေထွက်လာ 형제자매를 자꾸 쳐다보게 되는 ပြီးတော့ 겁니다. ညီကိုမောင်နှမတွေကိုလိုက်ပြီးတော့မှဘောနော်ကြည့် 나만 တာ 이렇게 힘든 일 해야 돼? ငါပဲဒီလိုပင်မနာလောက်ရမှာလား 나만 맨날 더운 데서 이렇게 불 앞에서 일을 해야 돼? ဆိုတော့ငါပဲအမြင်ပူတဲ့မိဖို့ကြောင့်ထဲမှာပဲချက်ပြုတ်နေရမှာလား 나도 에어컨 나오는데 시원한 데서 하면 안 돼? ငါလည်းအဲကွန်ထဲမှာအလုပ်လုပ်လို့မရဘူးလား 비교하게 되고 불평 불만이 올라오게 돼. ဆိုတော့အဲ့လိုမျိုးလိုက်နိုင်ရှင်တဲ့အရာတွေမကြင်မနှက်တဲ့အရာတွေပေါ့နော်ထွက်လာတတ်ပါတယ် 또 어떤 형제자매들은 꼭 먹을 때만 나타나더라. ဆိုတော့ပြီးတော့တချို့ညီကိုမောင်နှမတွေလည်းစားမှပဲရောက်လာတော့တယ် 터민치 할 때는 어디로 온가 바람처럼 사라졌다가 ဆိုတော့နော်ချက်ပြုတ်တဲ့အချိန်ဆိုရင်တော့သူတို့ကလေလားမသိဘူးပျောက်သွားတယ် 또 냄새는 금방 어떻게 기가 막히게 맡아가지고 또 먹을 복이 있는 건지 먹을 때는 탁 나타나고 ဒါပေမဲ့ချက်တဲ့အနံ့ကိုကြတော့ရပြီးတော့မှချက်သွားပြီးစားလို့ရတော့အချိန်တော့မှပဲပြန်ပြီးပေါ်လာတယ် 희생하고 고생해야 될 때는 안 보이던 사람이 ဆိုတော့အနစ်နာခံရမယ်အပင်ပန်းခံရမယ်အဲ့ဒီအချိန်မှာတော့မတွေ့ရဘူး 뭔가 드러나고 어떤 그런 일을 할 때는 또 잘 보이고 ဆိုတော့နော်ထင်ရှားတဲ့အမှုကိစ္စလုပ်ရမယ်ဆိုတဲ့အချိန်မှာပဲပေါ်လာတယ် 자꾸 판단하게 되는 겁니다. အဲ့လိုမျိုးဝေဖန်တဲ့အရာတွေပေါ့နော်ထွက်လာတော့မှဖြစ်ပါတယ် 술에 짐이 실려 있지 않은 채로 길을 가면은 소리가 더 요란하죠. ဆိုတော့နော်ခါတဲ့လှဲပေါ်မှာပေါ့နော်ပစ္စည်းမတင်မဲနဲ့ဟိုသွားမယ်ဆိုလို့ရှိရင်ပေါ့နော်ခါတဲ့အတန်ကဘလောင်ဆူနေမှာဖြစ်တယ်လေ 그죠? ဟုတ်တယ်မလား 짐이 가득 실려 있으면요. ဒါပေမဲ့လည်းပဲအဲ့လှဲပေါ်မှာပစ္စည်းတွေအပြစ်တင်ထားတယ် 소리가 나요, 안 나요? အတန်ထွက်မလားမထွက်ဘူးလား 소리 안 납니다. အတန်မထွက်တော့ 왜 소리가 잠깐 나옵니까? ဒါပေမဲ့အတန်တွေထွက်တယ်ဆိုတာဘာဖြစ်လို့ထွက်တာလဲ 왜 부엌에서 봉사하는데 소리가 자꾸 나오죠? ဆိုတော့မိဖို့ကြောင့်မှစက္ကန့်မှုတွေလုပ်တဲ့အတန်တွေလည်းထွက်တယ်လေဘာဖြစ်လို့ထွက်တာလဲ 어떤 일을 결정할 때 왜 자꾸 소리가 나죠? ဆိုတော့တခုခုဆုံးဖြတ်ချက်ချရတော့မယ်အတန်ထွက်လာပြီဘာဖြစ်လို့ထွက်တာလဲ 간장 넣어야 된다, 소금 넣어야 된다. ဆိုတော့နော်တခါတည်းဟိုငံပြားတွေထည့်ရမယ်စားထည့်ရမယ်နဲ့ 뭐 카페트를 뭐 빨간색 깔아야 된다, 또는 뭐 초록색을 깔아야 된다. ဆိုတော့နော်ဟိုစပွဲကင်းတွေလုပ်တဲ့ခါမှာလည်းပဲဟိုအပိုင်းအောင်ခင်းမယ်အစိမ်းအောင်ခင်းမယ် 막 그리고 막 싸우는 겁니다. အဲ့ဒါနဲ့အငင်းတွေပွားနေ 간장파, 소금파 막 나눠져 가지고 ဆိုတော့နော်ဟိုငံပြားတွေအဖွဲစားအဖွဲခွဲနေပြီးတော့မှ 왜 소리가 나죠? ဆိုတော့အဲ့လိုမျိုးအတန်တွေဘာကြောင့်ထွက်ရတာလဲဆိုတာ 비어서 그래요. ဆိုတော့အဲ့ဒါလွတ်နေလို့လဲအလွတ်ကြီးဖြစ်နေလို့ 그래서 더 좋은 편이 있는 겁니다. ဆိုတော့အဲ့အတွက်ကြောင့်ခုနပြောခဲ့သလိုပိုပြီးကောင်းတဲ့ဘက်ကရှိရဖြစ်ပါတ 너도 ယ် 좋은 편이지만 ဆိုတော့ခုနစက္ကတ်တဲ့ပိုင်းလဲကောင်းတဲ့ဘက်ပဲ 마리아는 더 좋은 편을 택했느니라. ဆိုတော့မာရိယာတာ၍ကောင်းတဲ့ဘက်ကိုရွေးချယ်တယ်ဆို 나중에 ရပါတယ် 향유 옥합을 깨뜨려서 예수님 머리에 부어드리고 자기 머리털로 발을 씻겨드린 그 예수님의 장례를 준비한 그 일을 했던 사람은
마르다가 아니고 마리아였습니다. ဆိုတော့နော်မိမိရဲ့အမွေးနဲ့တာအိုးခွဲပြီးတော့မှပေါ့နော်အဲ့စီကိုသခင်ရွှေချေပေါ်ကိုလောင်းတယ်ပြီးတဲ့ခါမှာမိမိရဲ့သပင်နဲ့အဲ့ဒီစီကိုပြန်ပြီးတော့မှတုတ်လိမ်ပေးခဲ့တယ်လေအဲ့လိုမျိုးနဲ့သခင်ရွှေရဲ့တကြိုချင်းကိုပေါ့နော်ကြိုတင်ပြင်ဆင်တယ်အဲ့ဒီလုပ်ကိုလုပ်တာကမာတာလုံနိုင်ခဲ့တာမဟုတ်မာရိယာပဲလုံနိုင်ခဲ့တာဖြစ်ပါတယ် 예수님 침 떨어지는 자리에 앉아가지고 계속 귀 기울여서 말씀을 어떻게 하면 흘러떠내지 않고 받아 먹었던 그 마리아가 나중에 예수님을 위해서 더 큰 일을 했던 거예요. ဆိုတော့နော်အိမ်မှာကြည့်မယ်ဆိုရင်ဘောနော်သခင်ရှုပြောတဲ့စကားတစ်ခုမဲ့ဖြစ်ဖြစ်လွတ်သွားမှာဆိုလို့သခင်ရှုရဲ့စတွေကြားတဲ့နေရာအနီးနားမှာပဲပေါ့နော်နှုတ်ဘတ်တော်နားထောင်ခဲ့တယ်အဲ့လိုမျိုးနားထောင်ခဲ့တဲ့သူကနောက်ပိုင်းမှာတကယ်ကြီးမားတဲ့အမှုကိုလုပ်နိုင်တာဖြစ်ပါတယ် 자, 잠언 8장입니다. သုတ်တန်ရှုကြည့်အောင် 34절, 35절 같이 읽겠습니다. ငယ်34 35 자, 같이 읽겠습니다. ရှုကဖေယံ 자, 누가 복이 있다고요? ဆိုတော့ဘသူကမင်္ဂလာရှိရလဲ 자, 말씀을 귀 기울여서 정말 정성껏 그리고 그 말씀을 지켜 순종하려고 배우는 사람 그리고 실제 그 말씀을 들을 뿐만 아니라 실제 삶 속에서 행하여 순종하는 사람 그 사람에게 복이 있는 거예요. ဆိုတော့ဘယ်လိုလုပ်လဲဆိုရင်အရင်ဆုံးနှုတ်ကပတ်တော်ကိုအာယုံစိုက်ပြီးတော့မှနားထောင်နေသူပြီးတဲ့အခါမှာဆိုတော့တကယ်အတက်နိုင်ဆုံးပေါ့နော်ကိုကကိုနာတဲ့ဝင်အောင်လုပ်ပြီးတော့မှနားထောင်နေသူပြီးတော့နားထောင်ရင်တော့မကဘူးပြန်ပြီးတော့မှအသက်တာမှာလက်တွေ့လိုက်လျှောက်ဖို့လုပ်တဲ့သူအဲ့လူကမင်္ဂလာရှိတဲ့သူဆိုပြီးပြောတာပါတယ် 여러분 이 목자의 음성을 잘 구분할 줄 아는 양이 있고 구분하지 못하는 양이 있다고 말씀하셨습니다. ဆိုတော့ညီကောင်မတိုးထင်းရဲ့အတန်ကိုပိုင်းခြားတတ်တဲ့ပေါ့နော်တိုးတွေနဲ့တိုးထင်းရဲ့အတန်ကိုသိချာမပိုင်းခြားတတ်တဲ့တိုးတွေရှိရဲဆိုပြီးပြောတာပါတယ် 자기 양은 목자의 음성을 기가 막히게 알아요. ဆိုတော့ငါတိုးတွေကငါရဲ့အတန်ကိုပိုင်းခြားတတ်တယ်ဆိုပြီးပြောတာဖြစ်ပါတယ် 그런데 이 가짜 목자의 음성을 정확하게 찾아내죠. ဆိုတော့အဲ့ခါမှာအတူရောင်တိုးထင်းရဲ့အတန်ဆိုလို့ရှိရင်အဲ့ဒါကိုပိုင်းခြားတတ်မှာမျိုးစားဖြစ်ပါတယ် 그래서 목자와 감독되신 이에게 돌아온 양, ဆိုတော့အဲ့အတွက်ကြောင့်မလို့တိုးထင်းနဲ့မိမိကိုဆောက်ရှောက်ပေးတဲ့အရှင်ထံသို့ပြန်လာတဲ့တိုးဆိုပြီးပြော 우리 တာ 안에 들어온 양이 있는 အ 겁니다. စုဝေးတဲ့ကိုပြန်လာတဲ့တိုး 생명을 ဆို 얻은 ပြီးပြောတာ 양이 있어요. ဆိုတော့အသက်ကိုထာဝရအသက်ကိုရလိုက်တဲ့တိုးဆိုတာရှိပါတယ် 그 양의 특징은 분별한다 그랬습니다. ဆိုတော့အဲ့လိုမျိုးတိုးရဲ့ထူးခြားချက်ကဘာလဲဆိုရင်ပိုင်းခြားတတ်တယ် 듣는 것을 잘 분별해내는. ဆိုတော့ဆိုလိုတာကနားထောင်တတ်တယ်ဆိုတဲ့အရာ 혀가 ပဲ 맛을 ဖြစ်တယ် 분별하는 것처럼 ဆိုတော့ဒီရှာအရာတာကိုပိုင်းခြားတတ်တယ်လို့ပဲ 말씀을 기가 막히게 분별해냅니다. ဆိုတော့နှုတ်ကပတ်တော်ကိုပိုင်းခြားတတ်တာမျိုး 아 စားဖြစ်တယ် 이거는 세상적인 말이구나. အေးဒါကြီးကလောကစကား 이거 ကြီး 육신적인 말이네. ဒါကခန္ဓာစကားတွေ 이건 자기 얘기네. ဆိုတော့ဒါသူ့အကြောင်းပြော 어 နေတာ 이거는 정말 생명의 말씀이다. ဟောဒါတကယ်ကိုထာဝရအသက်နဲ့ရှင်တဲ့တ 순수한 ရား 말씀이구나. တကယ်ကိုရိုးစင်းတဲ့နှုတ်ကပတ်တော် 영생의 ဖြစ် 말씀이 တယ် 여기 계시면 내가 누구로 가오리까? ထာဝရအသက်နဲ့ရှင်တဲ့တရားဒီမှာရှိရကျွန်တော်ဘယ်ရောက်သွားရမလဲ 기가 막히게 잘 듣는 거야. ဆိုတော့အဲ့လိုမျိုးသေချာနားဆွင့်ပြီးနားထောင်မှာဖြစ်တယ် 구원받은 사람의 특징입니다. ဆိုတော့ဒါကတိချင်းရတဲ့သူရဲ့ထူးခြားချက်ဖြစ်ပါ 구원받지 တယ် 못한 사람은 분별력이 없어요. ကတိချင်းမရရင်မပိုင်းခြားတတ်ဘူး 근데 구원받은 사람, 하나님의 아들 되는 사람들은 들을 귀가 딱 생기는 겁니다. ဆိုတော့ကတိချင်းရတဲ့သူဖခင်ရဲ့သားဖြစ်ပြီးဆိုလို့ရှိရင်ကြားတတ်တဲ့နားရှိသွားပါပြီ 아무거나 막 듣지 않아요. ဆိုတော့တွေ့ကြရစကားလိုက်မနာထောင် 사람에게는 이제 외부로부터 이 그 정보를 전달받는 것이 귀가 있고 눈이 있잖아요. ဆိုတော့နော်အခုလူတွေကိုကြည့်မယ်ဆိုလို့ရှိရင်ဒီအပြင်အရာတွေကိုပေါ့နော်ကိုကခံယူတဲ့အခါမှာနားနဲ့တော့၎င်းမျက်စိနဲ့တော့၎င်းပေါ့နော်ခံယူမှာဖြစ်ပါတယ် 근데 보는 것보다 듣는 것이 사실은 더 영향력을 많이 끼칩니다. ဆိုတော့နော်မြင်ရတဲ့အရာထက်ကြားတဲ့အရာကပို့ပြီးတော့မှပေါ့နော်အကျိုးသက်ရောက်မှုကများတာဖြစ်ပါတယ် 한번 들으면요 이게 오래 잔상이 돼서 마음에서 오래 가요. ဆိုတော့နော်တစ်ခုခုကြားလိုက်ရပြီဆိုရင်အဲ့ဒီအရာကြီးကစိတ်ထဲမှာတော်တော်မပျောက်သွားဘူးပေါ့နော်အဲ့ဒါကြီးကိုပြန်ပြီးတော့မှကွာပုံဖော်ပြီးတော့မှစဉ်းစားအဲ့လိုမျိုးလုံးမှမျိုးစားဖြစ်ပါတယ်
뭘 듣느냐? ဆိုတော့အဲ့ဆိုကိုကဘာတွေကိုကြားနေရတယ်လဲ 그러면서 그게 마음에 자꾸 들어오고 그것이 쌓이는 겁니다. ဆိုတော့အဲ့ဒါတွေကကိုယ်စိတ်ထဲကိုရောက်သွားမှဖြစ်တယ်အဲ့ဒါတွေကကိုယ်စိတ်ထဲမှာစုနေမှာဖြစ်တယ် 자, 이 귀로 들리는 것이 결국 마음으로 이렇게 전달이 되는 겁니다. ဆိုတော့ကြောင့်နားနဲ့နားထောင်လိုက်တဲ့အရာကကိုယ်စိတ်ထဲကိုရောက်သွားမှာဖြစ်ပါတယ် 그러면 눈이 딱 가는 거예요. အဲ့ဆိုရင်ကိုယ့်မျက်လုံးကသွားတော့မှာဖြစ်တယ် 다윗이 들렸잖아요, 이렇게. ဆိုတော့ဒါဝိဒ်လည်းကြားခဲ့တယ်မလား 물소리가 들렸습니다. ဆိုတော့အဲ့လိုမျိုးရေတံအောင်ပေါ့နော်ကြားခဲ့ရမှာဖြစ်ပါတယ် 막 상상력이 동원되죠? ဆိုတော့အဲ့ဒီခါမှာအမျိုးမျိုးပုံဖော်တော့မှာဖြစ်တယ် 막 마음으로 막 연결이 ဆို 됩니다. တော့အဲ့ဒါကစိတ်နဲ့ဆက်သွားမှာဖြစ်ပါတယ် 그러니까 보기를 원하잖아요. အဲ့ဆိုတော့ကြည့်ကျင်တဲ့စိတ်ကဖြစ်လာပြီ 가서 봤어, 이렇게. အဲ့နဲ့သွားကြည့်တယ် 그죠? ဟုတ်တယ်မလား 자, 그 다음에 이제 행동으로 딱 ဆို 갑니다. တော့အဲ့နောက်မှာလက်တွေ့ပေါ့နော်အကျင့်ရပါသွားတာမျိုးစားဖြစ် 그러니까 ပါ 뭘 တယ် 듣느냐는 아주 중요한 거예요. ဆိုတော့အဲ့အတွက်ကြောင့်ကိုဘာတွေကိုနားထောင်နေတယ်လေအရင်ရေးကြည့်ပါတယ် 어떤 분이 이렇게 얘기했어요. ဆိုတော့လူတစ်ယောက်ကလို့ပြောပါတယ် 마음이 너무 힘들고 막 깔아앉히고 마음이 막 괴로울 때가 있대요. ဆိုတော့ तू တောင်းစိတ်ပင်ပန်းပြီးတော့မှပေါ့နော်လုံးဝကြဆင်းနေတဲ့အချိန်ရှိရဆိုပြောတယ် 어떻게 해야 될지 모르겠대. ဆိုတော့အဲ့ဒီအချိန်ဘယ်လိုလုပ်လို့ရမှမသိတော့ဘူးလို့ပြောပါတယ် 그럴 때 그 문제를 극복하는 여러 가지 방법이 있겠잖아요. ဆိုတော့အဲ့လိုမျိုးအခြေအနေရောက်ရင်အဲ့ဒီအနေထားကိုပြန်ပြီးတော့မှနလန်ထူအောင်လုပ်ဖို့အမျိုးမျိုးသောနည်းလမ်းတွေရှိနိုင်ပါတယ် 어떤 어렵고 힘든 상황이 만났을 때 그것을 잘 해결해 어떻게 해야 될지 모르고 방법을 모를 때 막 헤맬 때가 있어요. ဆိုတော့နော်အခက်ခဲပင်ပန်းမှုတွေနဲ့ရင်ဆိုင်ရတယ်ပြီးတော့အဲ့ပြဿနာကိုဘယ်လိုရှင်းလို့ရှင်းရမှန်းမသိပေါ့နော်ရောင်လဲလဲဖြစ်နေတဲ့အချိန်ကရှိတတ်ပါတယ် 그때 어떤 사람은 자기 생각대로 자기 방법대로 막 세상적인 방법대로 막 이렇게 막 행동에 옮기는 사람이 있습니다. ဆိုတော့ဒါပေမဲ့အဲ့ဒီအချိန်မှာတချို့ကကြတော့လောကနီလောကဟန်မိမိရဲ့အတွေ့အကြုံနဲ့ဘောနော်အဲ့လိုမျိုးဘက်ကိုပြောင်းလိုက်တဲ့သူကရှိရတယ် 발이 급한 사람은 그릇 간다고 그랬잖아요. ဆိုတော့စိတ်မြန်ရင်အတူလဲဖြစ်တယ်လို့ပြောထားပါတယ် 그럴 때일수록 머리는 차갑게 해야 돼, 차갑게. ဆိုတော့ဘောနော်အဲ့လိုမျိုးအမှန်ဆိုရင်အဲ့လိုမျိုးအမှုကိစ္စတွေနဲ့ရင်ဆိုင်ရရင်ကိုယ်ခေါင်းအေးထားမှာဖြစ်ပါတယ် 시간을 두고 여유를 가지고 마음을 싹 가라앉혀야 됩니다. ဆိုတော့ဘောနော်ပြီးတော့ကိုယ့်ရဲ့စိတ်ကိုလည်းတည်ငြိမ်အောင်ထားဖို့လိုတဲ့အချိန်ပေးပြီးတော့မှဘောနော်အဲ့လိုမျိုးစားလုပ်ရမှာဖြစ်ပါတယ် 그래야 문제 해결에 정확한 좋은 방법들이 이제 하나님으로부터 이렇게 그 음성을 들을 수 있을 거예요. ဆိုတော့အကေကွာတာအဲ့လိုမျိုးစားတည်ငြိမ်စွာနဲ့ပေါ့နော်လုံနိုင်မယ်ဆိုရင်အိမ်မှာဖခင်ရဲ့အတန်ကိုကွာကြားရမှာဖြစ်ပါတယ် 그때 가장 좋은 방법이 뭐냐? ဆိုတော့အဲ့အချိန်မှာအရင်ပဲကောင်းတဲ့နီလန်ဘယ်လိုမျိုးလဲ 말씀도 잘 눈에 들어오지 않죠. 그때 집중력이 없으니까. အဲ့ဒီအချိန်ကျန်းစာဖက်လဲကျန်းစာလုံးနဲ့မျက်လုံးနဲ့ပဲဝင်မလဲဟုတ်တယ်မလားအာယုံဆိုင်လို့မရတော့ဘူးဆိုတော့ 그때 어떻게 하면 좋을까요? အဲ့ဆိုတော့အဲ့ဒီအချိန်မျိုးမှာဘာလုပ်ရင်ကောင်းလဲ 말씀을 틀어놔 버려 그냥. နှုတ်ကပတ်တော်ဖွင့်ပြီးနားထောင်အောင်မှာဖြစ်တယ် 계속 틀어놔. ဆိုတော့ဖွင့်ထားလိုက်အဲ့တိုင်းပဲ 처음에는 하나도 안 들어와요. ဆိုတော့အဲ့ဒီအချိန်မှာဖွင့်ထားလဲနှုတ်ကပတ်တော်ဝင်တာတော့ဝင်မှာမဟုတ်ဘူး 이 문제가 더 크니까 ဘာကြောင့်လဲပြဿနာရင်ဆိုင်နေရတဲ့ပြဿနာကြီးမားတဲ့အတွက် 여기에 마음이 막 အဲ့ဘက်ပဲ 쏠립니다. ကိုယ်စိတ်ကရောက်နေမှာဖြစ်တယ် 근데 계속 ဒါပေ 틀어놓으면 မဲ့စတိုက်ဆက်ဖွင့်တာပါ 점점 마음이 깔아앉아요. ဆိုတော့တဖြည်းဖြည်းချင်းနဲ့ကိုယ်စိတ်ကအနေထိုင်လာမှာဖြစ်တယ် 말씀이 하나씩 들어오기 시작합니다. ပြီးတော့အဲ့အချိန်မှာမှနှုတ်ကပတ်တော်တွေကတခွန်းချင်းစီဝင်လာတော့ 하나님이 내 상황과 형편을 가장 잘 아시기 때문에 ဆိုပြီးတော့ဖျားခင်ကကိုယ်စိတ်ကိုယ်အခြေအနေအသိဆုံးမလား 거기에 맞는 말씀들이 자꾸 귀전을 때립니다. 이렇게. ဆိုတော့အဲ့လိုမျိုးအခြေအနေမှာကိုယ်နဲ့ကိုက်ညီတဲ့နှုတ်ကပတ်တော်တွေကိုပေါ့နော်ကိုယ့်ရဲ့နတ်စီမှာလာရိုက်ခံအောင်လုပ်ပေးမှာဖြစ်ပါတယ် 자, 그게 그리스도인의 방법이라고 생각해요. ဆိုတော့ဒါခရိယန်တယောက်ရဲ့ဖြစ်ရှင်းတဲ့နည်းလမ်းလို့စဉ်းစားပါတယ် 자, 잠언 4장 တောက်တန် 보겠습니다. လေးလည်းကြည့်အောင် 자, 여기 아들들아 이렇게 시작하죠. ဆိုတော့ဒီကျမ်းပိုင်းမှာကြည့်ရင်ငှက်သားတို့ဆိုပြီးအစပြုထားပါတယ် 자, 훈계를 들으며 ဆို 그랬습니다. တော့မနာနီဥပရိသတို့ကိုနားထောင်၍ 아들들은 들을 귀가 있는 거예요. ဆိုတော့ငှက်သားမနာဖျားရဲ့သားသမီးဖြစ်ပြီဆိုလို့ရှိရင်ကြားတက်နားရှိပါတယ် 10절 보십시오. ပြီးတော့အငယ်30 내 아들아 ဆိုတော့ဒီမှာလည်းတစ် 그랬습니다. ခေါက်ထပ်ပြောတဲ့ငှက်သားလို့ပြောတာပါ 뭐라고 လေ 말씀하시죠? ပြီးတော့ဗာဆက်ပြောလဲ 들으라 그랬어요. နားထောင်ပါ 자, 하나님의 아들들은 들을 귀가 ဆို 있습니다. တော့ဖျားရဲ့သားသမီးဖြစ်ပြီဆိုရင်နားထောင်တက်တယ် 그죠? ဟုတ်တယ်မလား 자, 그런데 6장 봅시다. ခန်းကြီး6လည်းကြည့်အောင် 이 12절에 보면은
불량하고 악한 자가 나와요. 악인이 ဆို 나옵니다. အငယ်စနစ်ထဲမှာစိုးရုပ်တော်သူနဲ့မတရားသောသူပေါ့နော်ခါတဲ့ဒီလူဆိုးတွေအကြောင်းပါတာဖြစ်ပါ 자, တယ် 자, 이 악인들은 들을 귀가 없어요. ဆိုတော့စိုးရုပ်တဲ့သူမတရားတဲ့သူတွေကနားမထောင်တတ်ဘူး 그, 들어라 이렇게 말씀 안 하십니다. ဆိုအဲ့အတွက်ကြောင့်သူတို့ကိုနားထောင်ပါဆိုရင်မပြောထားဘူး 자, 이들은 입부터 벌려 입부터. ဆိုတော့အဲ့လူမျိုးစားလူတွေကစကားများတာဖြစ်ပါတယ် 입을 벌려요. 입을 벌려서 말합니다. ဆိုတော့နော်နှုတ်ကိုဖွင့်ပြီးတော့စကားတွေပဲပြောနေမှာဖြစ်တယ် 이게 차이가 있어요. ဆိုတော့အဲ့ဒီရဲ့ကွာခြားမှုဖြစ်ပါတယ် 자꾸 자기의 와서 막 변명하는 사람이 있어. 변명하는 사람. ဆိုတော့နော်တချို့ကခါတဲ့အကြောင်းပြချက်တွေဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ဆိုအဲ့လိုမျိုးတွေပဲပြောတဲ့သူရှိပါတယ် 제가 안 했어요. ဆိုတော့ကျမအဲ့လိုမျိုးမလုပ်ဘူး 저는 절대 아닙니다. ဆိုတော့ငါအဲ့လိုမျိုးလုံးဝမ 막 လုပ် 그래서 ဘူး 막 변명하는 사람이 있어요. မလုပ်ဘူးပြောပြီးအကြောင်းပြချက်တွေပြောနေတယ် 그 사람일 가능성이 많아요. အဲ့ဒါကအဲ့လူလှုပ်ထားနိုင်ချေရှိပါတယ် 그죠? ဟုတ်တယ်မလား 아니면 뭘 와서 말할 필요가 뭐 ဆိုတော့ 있어? သူမလုပ်ရင်ဘာမှပြောစရာမလိုဘူးလေဟုတ်တယ်မလား 변명할 필요가 뭐 있어? ဆိုတော့ဘာအကြောင်းပြချက်မှပေးစရာမလိုဘူးလေ မှ မှ န် န် တယ် တိုင်းပြောရင် အရှင်းဖြစ်ချင် ဖေကသိတာပဲပြီးပြီပေါ့ 안 그래요? မဟုတ်ဘူးလား 사람을 뭐 하려고 이해시켜? ဆိုတော့လူတွေနားလဲအောင်ဘာဖြစ်လို့ကွာလိုက်ပြောနေတော့မှလဲ 안 그래요? မဟုတ်ဘူးလား 근데 계속 와서 막 변명을 하고 나 아니에요. 막 하면서 아닌 이유를 막 얘기하면서 막 설득을 합니다. ဆိုတော့နော်ထိုင်မဲ့လည်းပဲအကြောင်းပြချက်ပဲပေါ့နော်ပေးနေပြီးတော့မှ तू မလောက်ထားပါဘူးဆိုပြီးတော့မှ तू တပါနားလဲအောင်ထက်ခါပဲရှင်းပြနေပါတယ် 그러면 그 사람일 가능성이 အဲ့ဒါဆိုရင် 높다. အဲ့လူကလောက်ထားတာဖြစ်နိုင်တယ် 그죠? ဟုတ်တယ်မလား 안 그래요? မဟုတ်လား 자, 하나님의 사람들에게는 하나님의 자녀들에게는 특별하게 이제 들을 귀가 있는 들을 귀. ဒါကြောင့်ဒီမှာပြန်ကြည့်မယ်ဆိုရင်ဖခင်ရဲ့သားတွေကြတော့ဖခင်ရဲ့သားသမီးတွေကြတော့နားထောင်တတ်တယ်ပေါ့နော်အခါတည်းဟိုနားထောင်နိုင်တဲ့နားရှိရဖြစ်ပါတယ် 들을 뿐만 아니라 듣는 것으로 끝나면 안 됩니다. ဆိုတော့ဒါပေမဲ့နားထောင်ယုံနဲ့မပြီးဘူးလို့တယ်မလားနားထောင်ယုံနဲ့ပြီးလို့တော့မရပါဘူး 아무것도 얻은 것이 없지만은 ဆိုတော့နော်ဘာတကောင်မှမရပေမဲ့လည်းပဲ 말씀에 의지하여 နှုတ်ကပတ်တော်အမိတ်တော်အမိပြုပြီးတော့မှ 내가 그물을 내리리이다. ပိုက်ခွန်ချမယ် 어떤 사람은 간증까지는 해요. 간증까지. ဆိုတော့တချို့ကတက်တည်တော့ခံတယ် 자, 그런데 간증은 여러분 삶의 간증해야 되지. 뭘 이렇게 하겠다라고 혹 성급하게 말을 해놓고 그렇게 하지 못하면 나중에 그 간증이 힘을 잃어요. ဆိုတော့နော်တက်တည်ခံတယ်ဆိုတဲ့အရာလည်းပဲဆိုကိုယ့်ရဲ့အသက်ရှင်မှုပေါ့နော်ကိုယ့်ရဲ့ခါတဲ့ဟိုအသက်ရှင်နေတဲ့အရာကိုတက်တည်ခံတာဖြစ်ရမယ်လေအဲ့လိုမဟုတ်ဘဲနဲ့တစ်ခါတည်းမှာကွာစိတ်လောပြီးတော့မှပေါ့နော်ဒီလိုမျိုးစားအသက်ရှင်မယ်ပေါ့နော်ပြောလိုက်တယ်ဒါပေမဲ့အဲ့ဒီတိုင်းအသက်မရှင်လာဘူးဆိုလို့ရှိရင်ဟိုတစ်မျိုးတွေဖြစ်သွားမှာမျိုးဖြစ်ပါတယ် 듣는 사람에게도 가장 힘이 되는 그런 간증은 진짜 그 말씀대로 진짜 그리한즉 그리고 하나님이 어떻게 그 말씀대로 약속을 이루어 주셨는지 자기 삶에 하나님이 어떻게 행해 주셨는지를 간증할 때 가장 위로가 되고 힘이 되는 겁니다. ဆိုတော့ပြီးတဲ့အခါမှာနားထောင်နေသူတွေအတွက်ခွန်အားဖြစ်တဲ့တက်တည်ခံချက်မျိုးကလည်းပဲဆိုတော့နော်ခါတဲ့ဟိုတို့ရရင်အမိတ်တော်ရှိရင်ပိုက်ခွန်ချမိဆိုပြီးတော့မှခံနေရကိုလက်တွေ့လှုပ်ဆောင်ခဲ့တဲ့အရာအပေါ်မှာခံလို့ရှိရင်အဲ့ဒါကခွန်အားဖြစ်စေတာမျိုးစားပေါ့ 그런데 간증 대부분이 바램을 간증해요. 바램. ဆိုတော့ဒါပေမဲ့လည်းအခုတက်တည်ခံချက်တော်တော်များများကိုကြည့်မယ်ဆိုရင်ကိုယ့်ရဲ့ဖြစ်ချင်တဲ့ကိုယ်ဆန္ဒကိုခံတာများတာမျိုးစားဖြစ်ပါတယ် 물론 그것도 간증이지만 실제로 간증은 삶 속에서 하나님과 동행한 그 사실을 그 하나님의 어떠하심을 하나님을 자랑하는 것이 간증인 겁니다. ဆိုတော့ဒါလည်းတက်တည်ခံချက်လို့ပြောရင်တော့ပြောလို့ရတယ်ဒါပေမဲ့တကယ်ကိုပို့ပြီးတော့မှပုံကြတယ်ပေါ့နော်တက်တည်ခံချက်မျိုးကဘယ်လိုလဲဆိုရင်ကိုယ့်အသက်တာမှာဖခင်ကဘယ်လိုအတူပါရှိပေးခဲ့တယ်လဲဆိုတဲ့အရာအဲ့ဒီအရာကိုပြန်ပြီးတော့မှခံတဲ့အရာကမှပို့ပြီးတော့မှမှန်ကန်တဲ့တက်တည်ခံချက်ဖြစ်ပါတယ် 듣고 일시적인 감동을 탁 받았어요. ဆိုတော့ဆိုရင်နားထောင်ပြီးတော့မှတည်ကဟိုစိတ်လှရှားသွားတဲ့အရာရှိနိုင်ပါ 아, တယ် 그래서 자기가 확 이렇게 이제 간증을 합니다. ဆိုတော့နော်မမီမီကဒီလိုမျိုးတက်တည်ခံတယ် 그걸 끝이야. ဒါပေမဲ့အိမ်မှာပဲပြတ်သွားမယ် 자, 거기서 멈출 것이 아니고 더 나아가서 ဆိုတော့ကျွန်တော်အနေနဲ့အိမ်မှာပဲပြီးပြတ်သွားတာမျိုးစားမဟုတ်ဘဲနဲ့တစ်ဆင့်ထက်တက်ရမှာဖြစ်ပါတယ် 일단 말하기는 조심하고 ဆိုတော့ကျွန်တော်စကားပြောရင်တတိထိုင်ပြောရမယ်လေစကားကို short ပြောရမှာဖြစ် 그런 ပါတယ် 감동을 받아 그 자기 것으로만 남겨놓고 ဆိုတော့နော်ကိုကတခုခုနှုတ်ဘက်တော့ခံယူလိုက်တယ်တခုခုစိတ်လှရှားမှုကိုဖြစ်သွားပြီဆိုလို့ရှင်အဲ့ဒါကိုကိုယ့်ထဲမှာထားရမှာ 그것을 삶 ဖြစ်တ 속에 ယ် 적용시켜서 ပြီးတော့ကိုယ့်အသက်တာနဲ့ပြန်တွဲရမယ် 그리한즈까지 가야 되는 ဆိုတော့ 그리한즈. ထို့သောပြုလေဆိုတဲ့အထီပေါ့နော်ဆက်သွားရမှာဖြစ်တယ်
그게 진짜입니다. ဆိုတော့အဲ့ဒါမှတကယ်အစစ်မှန်ဖြစ်လာမှာဖြစ်ပါတယ် 그게 진짜 믿음이 있는 거죠. ဆိုတော့အဲ့ဒါမှတကယ်ယုံကြည်ခြင်းလို့ပြောတာ 믿음은 반드시 순종과 연결되게 돼요. ယုံကြည်ရင်နာခံခြင်းနဲ့ဆက် 행함이 မှာ 없는 ဖြစ်တယ် 믿음은 죽은 거라 그랬습니다. ဆိုတော့နာခံတဲ့ရအကျင့်ကြတော့မပိုင်ဒါအ 그 သေး 믿음 ဖြစ် 있다고 ပါတ 말을 ယ် 하는데 တော့ယုံကြည်ပါတယ်ဆိုပြီးတော့ပြောတယ် 그 믿음을 한번 보여봐. အဲ့ဆိုပြားကဘယ်လိုယုံတာ 자, 그 လဲ 사람이 믿음이 있다 없다를 알 수 있는 게 뭐냐? 순종하는 삶이잖아요. ဆိုတော့ဒီလူကယုံကြည်ခြင်းရှိတယ်မရှိဘူးဒါကိုဘယ်လိုအဖြစ်ပဲသိနိုင်တာလဲနာခံခြင်းနဲ့သိနိုင်တာဖြစ်ပါတယ် 말로만 너희를 알아볼 것이 아니다. ဆိုတော့နေ့စကားနဲ့နေ့ကိုသိနိုင်တာမဟုတ်ဘူး 행함과 진실함이라고 ဆိုတော့ 그랬습니다. အကျင့်နဲ့လက်တွေ့လှုပ်ဆောင်ခြင်းအဖြစ်သာသိနိုင်တာဖြစ်ပါ 진짜 တယ် 그리한 지까지 연결이 돼야 ဆို 된다. တော့တို့ရတွင်ဆိုတာဆက်ရမှာဖြစ်တယ် 근데 감동을 하거나 반성을 해서 이렇게 내가 하나님 말씀대로 순종하고 살겠다. 이렇게 내가 내 죄를 버리고 고치고 살겠다까지는 하는데 그리한적으로 연결이 안 되면은 그 일에는 하나님이 복을 주실 수 없습니다. ဆိုတော့နော်ကိုကဘယ်နှုတ်ဘတ်တော်တွေကိုခံလိုက်တဲ့အခါမှာကိုယ်စိတ်ကိုပေါ်တော့ရိုက်ခတ်သွားတယ်ကိုယ်စိတ်ကိုပေါ်တော့လှုပ်ရှားသွားစေတယ်တခုခုကိုပေါ်တော့ခံစားလိုက်ရတယ်အဲ့လိုမျိုးခံစားလိုက်ရတဲ့အပေါ်မှာကိုလုံးမိခဲ့တဲ့အမားတွေကိုပြန်ပြီးတော့မှပေါ်တော့ခါတယ်ဘုရားထံမှာဝန်ခံပါတယ်ဆိုတော့ပြန်ပြီးတော့မှသုံးသက်ဆင်ခြင်တယ်ဒါပေမဲ့အဲ့မှာပဲပြီးသွားမယ်ဆိုရင်တော့ဘာထိရောက်မှုမှရှိမှာမဟုတ်ဘူးအဲ့နောက်ပိုင်းမှာဆက်ပြီးတော့လိုက်ရမယ့်အရာပြင်ဆင်ရမယ့်အရာပေါ်တော့ရှိပါတယ် 말씀을 잘 들었지만은 그대로 만약에 깊은 데로 와서 그물을 던지지 않았다면은 그 놀라운 하나님의 능력을 체험했겠어요? ဆို 경험했겠어요? တော့ခုလည်းနှုတ်ဘတ်တော်နားထောင်တယ်ဒါပေမဲ့ရင်ထဲရအရက်မှာသွားပြီးတော့မှချတဲ့အရာဆိုလိုတာကလက်တွေ့လှုပ်ဆောင်တဲ့အရာမရှိဘူးဆိုရင်ဖះဘက်ကပြန်ပြီးတုတ်ပြန်တော့သူခံစားရမလား 그물에 물고기가 찢어지는 정도로 걸려서 정말 그 놀라운 그 장면을 보지 못했을 겁니다. ဆိုတော့ဘောနော်ပိုက်ခွန်ပြဲလူပတက်ဘောနော်ငားတွေကိုရတယ်အဲ့ဒီအတွေ့အကြုံလည်းပဲသူကခံစားရမှာမဟုတ်ပါဘူး 그리한즉 ဆိုတော့တို့ရတွင် 진짜 깊은 데로 갔고 ဆိုတော့တကယ်ကိုနဲ့နေတဲ့နေရာကိုသွားခဲ့တယ် 진짜 말씀에 순종한 겁니다. ဆိုတော့ပြီးတော့တကယ်ကိုနှုတ်ဘတ်တော်အပေါ်မှာနာခံခဲ့တယ်ချက်ချင်းနာခံခဲ့တယ် 지체하지 않은 겁니다. နောက်နေနေရတွန့်ဆိုင်နေရမျိုးမရှိ 자기 ဘူး 이성과 어떤 자기 경험으로 그걸 회피하거나 변명하지 않고 ဆိုတော့နော်မိမိရဲ့ဟိုအတွေ့အကြုံတွေနဲ့ရှောင်တိန်နေရမျိုးစားအကြောင်းပြချက်ပေးတာမျိုးတွေလည်းပဲပေါ့နော်မလုပ်ခဲ့ပါဘူး 정말 그물을 내렸어요. ဆိုတော့တကယ်ကိုပိုက်ခွန်သွားချတာမျိုးစားလုပ်ခဲ့တယ် 그래서 그 놀라운 그 경험을 하게 된 거예요. ဆိုတော့အဲ့ဒီခါမှာတကယ်အံ့ဩဖွယ်အတွေ့အကြုံ 누가 မျိုးသူကခံ 예수님을 စားလိုက်ရတယ် 추적했습니까? ဆိုတော့ဘသူကသခင်ရှုနောက်လိုက်မှာလဲ 너는 나를 따르라. ငါနောက်လိုက်ခဲ့ 누가 뒤쫓을까요? ဘသူကလိုက်မလဲ 하나님이 누굴 부르시겠습니까? ဆိုတော့ပြီးတော့ဖခင်ကလည်းဘယ်လိုလူမျိုးကိုပဲခေါ်မလဲဆိုတာ 그래서 어떤 사람에게 소명을 주실까요? ဆိုတော့ပြီးတော့ဘယ်လိုလူအပေါ်မှာဖခင်ကသူ့ရဲ့တောင်းကိုအပ်မလဲဆိုတာ 삶 속에서 지극히 작은 것을 순종하고 그리고 하나님의 그 약속이 이루어지는 그 경험들을 하나씩 하나씩 한 사람들이 있어요. ဆိုတော့နော်နေ့စဉ်သက်ရှင်တဲ့အခါမှာအသေးအဖွဲဖြစ်ပေမဲ့လည်းပဲအဲ့ဒီအပေါ်မှာနာခံတတ်တဲ့သူအဲ့လိုမျိုးစားလုပ်တဲ့အတွက်ကြောင့်ဟိုဖခင်နဲ့ပတ်သက်ပြီးတော့မှအတွေ့အကြုံရှိနေတဲ့သူတွေရှိမှဖြစ်ပါတယ် 그 사람도 이제 하나님을 아는 겁니다. ဆိုတော့အဲ့လူတွေကဖခင်သခင်ကိုလည်းသိနေမှာဖြစ်တယ် 실제 삶 속에서 하나님이 역사하시는 걸 아는 거예요. ဆိုတော့ဘာကြောင့်လဲဆိုတော့သူ့ရဲ့လက်တွေ့အသက်တာမှာဖခင်ကဘလို့တွေအလုပ်လုပ်တယ်လဲဆိုတော့သူကသိနေတဲ့အတွက်ကြောင့် 머리로만 아는 게 아닙니다. ခေါင်းနဲ့သိတာပြောတာမဟုတ်ဘူးနော် 실제 체험을 통해서 아는 တ 거예요. ကယ်လက်တွေ့အသက်တာအဖြစ်သိ 정말 ရတာ 하나님이 멀리 계시지 않구나. ဆိုတော့ဖခင်သခင်ကအဝေးမှာရှိတာ 하나님이 မဟုတ် 항상 ဘူး 함께 계시고 ဆိုတော့ဖခင်ကအမြဲအနီးမှာရှိနေ 하나님 တယ် 정말 말씀대로 역사하시는 분이구나. ဆိုတော့ပြီးတော့ဖခင်ကနှုတ်ကပတ်တော်အတိုင်းလှုပ်လှုပ်နေတယ် 그걸 경험한 사람들이 있어요. ဆိုတော့အဲ့ဒီအရာကိုလက်တွေ့ကြုံတွေ့ဘူးတဲ့သူတွေရှိရဲ့ 자, 그들이 진짜 주님이 부르심에 요구를 하고 그리고 주님의 영광을 위해서 끝까지 힘있게 살아갈 겁니다. ဆိုတော့အဲ့လိုမျိုးစားသူတွေကဖခင်ရဲ့တောင်းဆိုမှုအပေါ်မှာလည်းပဲပေါ့နော်ဒါလည်းသဘောတူမှာဖြစ်တယ်ပြီးတော့အဆုံးထိတိုင်အောင်အဲ့ဒီအမှုရာအတွက်အသက်ရှင်မှာပဲဖြစ်ပါတယ် 자, 누가복음 11장 လူကာ7ကိုလည်းကြည့်အောင် 자, 28절. အငယ်28 자, 우리는 그리한즉 신앙이 돼야 됩니다.
ဆိုတော့နော်ကျွန်တော်ကဒိုးရတွင်ဆိုရဲပေါ့နော်အဲ့လိုမျိုးအသက်တာဖြစ်ဖို့လိုပါတယ် 듣고만 끝나면 안 되는 거예요. ဆိုတော့နားထောင်ပြီးတော့ဟိုပြီးသွားတဲ့အရာမျိုးစားပေါ့နော်ဖြစ်မယ်ဆိုမဖြစ်ပါဘူး 자, 같이 읽겠습니다. သူကဖေဟာ 자, 그리한즉 신앙이 돼야 복이 있습니다. ဆိုတော့နော်ဒိုးရတွင်လက်တွေ့လှုပ်ဆောင်တဲ့အရာရှိမှမင်္ဂလာရှိမှဖြစ်ပါတယ် 요한복음 13장 ယောဟန်73 17절 ငယ်စခွန် 같이 읽겠습니다. သူကဖေဟာ 자, 그리한즉 신앙이 돼야 복이 있습니다. ဆိုတော့ဒိုးရတွင်ထိုအတိုင်းကျင့်တယ်အဲ့ဒီအရာဖြစ်မှမင်္ဂလာရှိမှဖြစ်ပါတ 요한계시록 ယ် 1장 ဗျာဒိတ်ကျမ်း 3절 1장 3절 ဗျာဒိတ်1ငယ်3 자, 같이 읽겠습니다. တွေ့သူကဖေဟာ 자, 듣고 잊어버리면 무슨 소용이 있어요? ဆိုတော့နားထောင်နေပြီးတော့မှိတ်သွားတယ်အဲ့ဆိုဘာအတိတ်ပဲရှိမှလဲ 그것을 듣기만 할 뿐만 아니라 자기 삶에 연결을 시켜서 삶 속에서 지켜서 순종하는 그 일에 복이 있는 겁니다. 그 일에. ဆိုတော့နားထောင်တဲ့အခါနားထောင်ပြီးရင်ကိုယ့်အသက်တာနဲ့ပြန်ပြီးတော့မှဆက်ဆက်ရမယ်အဲ့ဒါမှသာလေကိုယ့်အတွက်အကျိုးရှိမှမျိုးစားရှိပါ 야고보서 တယ် 1장 ယာကုပ်နေ့ကိုလည်းကြည်ရ 22절로 25절 22မှ25အထိ 자, 같이 읽겠습니다. တွေ့ရင်သူကဖေဟာ လူသည်ယုံကြည်ခြင်းအဖြစ်သာဖြောင့်မတ်ရာသို့ရောက်သည်မဟုတ်အကျင့်အဖြစ်ရောက်သည်ကိုသင်တို့သိမြင်ရကြ၏ထိုနည်းတူပြစ်ဒဏ်ရာခတ်သည်တမန်တော်တို့ကိုလက်ခံပြီးမှအခြားသောလက်ပြေလွတ်လိုက်၍ကျင့်အဖြစ်ဖြောင့်မတ်ရာသို့ရောက်သည်မဟုတ် 자, 우리가 말씀을 들을 때 분명히 하나님이 우리에게 각자에게 주시는 도전들이 반드시 있어요. ဆိုတော့ကျွန်တော်နှုတ်ပတ်တော်ကိုနားထောင်တဲ့အခါမှာကျွန်တော်တယောက်စီအပေါ်မှာဖခင်ကတစ်ခုခုကိုပေါ့နော်စိန်ခေါ်စေတဲ့စကားတွေရှိ 올바른 ပါ 마음으로 တယ် 듣게 되면은 반드시 그 주시는 도전이 있는데 그것을 육신의 것으로 확 눌러가지고 이래서 안 되고 저래서 안 되고 핑계를 대고 계속 그렇게 하는 것은 죄입니다, 사실은. ဆိုတော့နော်ကိုကနှုတ်ပတ်တော်နားထောင်ရင်စိတ်လုံးသားမှန်ကန်စွာနဲ့နားထောင်မယ်ဆိုလို့ရှိရင်ဖခင်ကကိုတစ်ခုခုဖော်ပြလိုက်တဲ့အရာတော့ရှိမှာပဲဒါပေမဲ့အဲ့ဖော်ပြတဲ့အရာကဒီအကြောင်းမဖြစ်ဘူးဟိုအကြောင်းမဖြစ်ဘူးအဲ့လိုမျိုးကိုယ့်ရဲ့ဇာတိသဘောတွေနဲ့ပြန်ပြီးတော့မှဖိပလိုက်တယ်အဲ့ဒါဆိုအဲ့ဒါအပြစ်ဖြစ်ပါတယ် 구원받은 사람들은요, 뭐 육신적으로 도덕적으로 죄 짓는 것, 그 당연히 죄죠. 그거는 세상 사람들도 죄라고 여기는 것들인데. ဆိုတော့ကတိချင်းရထားတဲ့သူတွေကဟိုနော်ဒီခန္ဓာပိုင်းဆိုင်ရာအရာအကျင့်စာရိတ္တဖောက်ပြတဲ့အရာဒါကတော့အပြစ်ပဲလေလောကလူတွေတော့အပြစ်လို့သတ်မှတ်တာတို့လည်းအပြစ်ပဲပေါ့နော် 그러나 구원받은 사람의 죄의 수준이 죄라고 여겨지는 그 죄 인식하는 수준이 세상 사람들과 달라야 되잖아요. ဆိုတော့ဒါပေမဲ့ကတိချင်းရထားတဲ့သူဖြစ်တဲ့အတွက်ကြောင့်အပြစ်နဲ့ပတ်သက်တဲ့စံချိန်ကလောကလူတွေသတ်မှတ်တဲ့စံချိန်နဲ့တော့ကွဲပြားနေရမှာဖြစ်ပါ 구원받은 တယ် 사람들은 달라야 됩니다. ဆိုတော့ကတိချင်းရထားရင်ကွဲပြားကိုကွဲပြားမှာဖြစ်တယ် 교회 다니는 사람들처럼 거듭나지 못한 사람들처럼 똑같이 그런 수준에서 머물러 있으면 안 되죠. ဆိုတော့ဒုတိယမွေးဖွားခြင်းမရတဲ့သူတွေလိုမျိုးစားအဲ့သတ်မှတ်မှုမျိုးနဲ့ပဲပေါ့နော်ပြီးနေမယ်ဆိုမဖြစ်ပါဘူး 그 도전이 있어요, 도전. ဆိုတော့အကြောင်းမလို့ကိုယ်စိန်ခေါ်စေတဲ့အရာရှိမှာ 계속 ဖြစ်တယ် 누르는 겁니다. ဆိုတော့အဲ့ဒီအရာကိုကိုယ်ပြန်ပြီးဖိပလိုက်တယ် 자기가 알잖아요. ဆိုတော့ကိုယ်သိနေပါတယ် 내가 뭘 버려야 되는지, ကိုယ်ဘာတွေအခုစွန့် 내가 ပြ 뭘 ရတော့ 고쳐야 မလဲ 되는지, ကိုယ်ဘယ်လိုမျိုး 내가 ပြန် 어떻게 ပြင် 살아야 ရမလဲ 되는지. ကိုယ်ရှေ့လျှောက်ဘလို့အသက်ရှင်ရမလဲ 근데 그걸 눌러버리는 거예요. ဒါပေမဲ့အဲ့စိတ်ကိုပြန်ပြီးတော့ဖိထားလိုက်တယ် 그
그 죄입니다. အဲ့ဒါအပြစ်ဖြစ်ပါတယ် 선을 행할 줄 알고도 행치 않는 것은 죄니라 그랬어요. ဆိုတော့ကောင်းတာကိုလုံးဝမမှန်သိရနဲ့မလုပ်ဘဲနဲ့အပြစ်ဖြစ်တယ်လို့ပြောတာ 계속 그렇게 살아보세요. အဲ့တိုင်းပဲဆက်သွားနေကြည့် 그 လေ 양심이 어떻게 되겠어요? အဲ့လူရဲ့ order စိတ်ကဘယ်လိုတွေဖြစ်လာမလဲ 그 사람이 어떻게 되겠어요? ပြီးတော့အဲ့လူရဲ့အသက်တာလည်းဘယ်လိုဖြစ်လာမလဲ 외식하는 자가 되는 거예요. 외식. ဆိုတော့လှုပ်ဝက်တဲ့သူလို့ဖြစ်လာ 외식이 တယ် 뭐예요? လှုပ်ဝက်တယ်ဆိုတာဘာကိုပြောတာလဲ 속과 겉이 다른 겁니다. အတွင်းနဲ့အပြင်မတူတာကိုပြောတာ 그러면서 자기는 몰라요. ဆိုတော့ဒါပေမဲ့ကိုယ့်ကိုယ်ကြတော့မသိဘူး 자기는 잘 사는 것 같다. ဆိုတော့ပြီးတော့ကိုယ့်ကိုယ်အဟုတ်ကြီးထင်နေရော 자기는 수준이 높은 것 같아. 신앙의 수준이. ဆိုတော့ကိုယ့်ရဲ့အသက်တာဘောနော်တော်လေးအဆင့်မြင့်နေပြီထင်တယ် 왜 그렇게 됐죠? ဒါဆိုရင်အဲ့လိုမျိုးစားဘာကြောင့်ဖြစ်ရတာလဲ 그런 자신을 왜 발견을 못하죠? ဆိုတော့မိမိရဲ့အခြေအနေအမှန်တိုင်းဘာဖြစ်လို့မသိရတာလဲ 왜 영적인 눈이 그렇게 어두워졌어요? ဆိုတော့ဝိညာဉ်ပိုင်းဆိုင်ရာ 마음이 မျက်စိ 이렇게 ဘာဖြစ်လို့ 어두워졌어요? မောက်မိုက်တာလဲကိုယ်စိတ်ရဘာကြောင့် 자기를 မောက်မိုက်ရ 못 보잖아요. ကိုယ့်ကိုမမြင်တတ်တဲ့အတွက် 이제 들리지도 않아 이제는. ဆိုတော့ပြီးကြာလာရင်ကြားတော့မကြားတတ် 보지도 တော့ 못할 뿐만 아니라. မြင်လည်းမမြင်တတ်တဲ့အ 왜 ပြင် 그렇게 됐습니까? ဒါဆိုအဲ့ဒီအခြေအနေတွေအထိဘာကြောင့်ရောက်သွားတာလဲ 이걸 팔 죽이는 거예요. 이렇게 죽이는. ဆိုတော့ဘာကြောင့်လဲခုနဖြစ်လာတဲ့စိတ်တွေကိုကတတ်ခဲ့တဲ့အတွက်ကြောင့် 그렇게 살아야 될 줄 아는데 ဆိုတော့ဒီလိုအသက်ရှင်ရမယ်ဆိုတာ 그걸 သိတယ် 버려야 될 줄 아는데 ဒါတွေကိုစွန့်ပြစ်ရတော့မယ်ဆိုတာသိတယ် 그걸 자꾸 눌러버리는 ဒါ 거예요. ပေမဲ့ပြန်ဖိထားတယ် 나 어쩔 수 없어요. ငါမတက်နိုင်ဘူး 이해해 주세요. နားလည်ပေး 내 상황이 그래요. ဆိုတော့ငါအခြေအနေ 내 ဘယ်လို 형편이 ဖြစ်တဲ့အတွက် 그래요. ကြောင့်ငါအနေထားဘယ်လိုဖြစ်တဲ့အတွက်ကြောင့် 예수님이 그걸 따졌어요? ဒါပေမဲ့သခင်ရှုတွေတုန်းကသခင်ရှုကအဲ့လိုမျိုးစားလုပ်ခဲ့လား 예수님이 형편이 얘기했어요? ဆိုတော့သခင်ရှုကငါအခြေအနေဒီလိုဖြစ် 상황이 နေလို့ 얘기했어요? ဆိုတော့ငါအနေထားဒီလိုဖြစ်နေလို့ 나 어쩔 수 없다. ငါမတက်နိုင် 너희들이 ဘူး 이해해라. အဲ့ကြောင့်သင်တို့နား 나 လည် 그래서 ပေး 절대 십자가에서 못 죽어줘. အဲ့အတွက်ငါလောက်ဝက်ကတိုင်မှာတက်ပြီးသေပေးလို့မရဘူး 너희들 나처럼 형편이 안 좋냐? ဆိုတော့နေတို့ငါလိုမျိုးစားအခြေအနေဆိုးလို့လား 나보다 어려워? ငါထက်ပိုပြီးခက်ခဲလို့လား 예수님이 가진 게 뭐가 있어 ဆို 육신적으로? တော့အဲ့တုန်းကဒါပေါ့နော်သခင်ရှုအနေနဲ့ပြောမယ်ဆိုသခင်ရှုစမှာဘာရှိလို့လဲ 자기 집이 있었어요? သူ့ရဲ့ကိုယ်ပိုင်အိမ်ဆိုတာရှိခဲ့လား 뭐가 있었어요? ဆိုတော့ဘာရှိလို့လဲပြောချင်တာ 나중에는 제자들까지 배신당했잖아요. ဆိုတော့နောက်ပိုင်းမှာဘယ်လောက်ထိအောင်ဆိုးလဲတပည့်တော်လို့ပြောတဲ့သူတွေအထိပါသစ္စာဖောက်တယ် 예수님 주변에 아무도 없어요. 아무도. အဲ့ဆိုတော့သခင်ရှုဘေးမှာဘာမှမရှိတော့ဘူး 뭐 태어날 때 부잣집에서 태어났어요? ဆိုတော့မွေးတုန်းကရောတထင်းအိမ်မှာမွေးလာလား 병원에서 태어났냐고? ဆေးရုံမှာမွေးလာလို့လား 예수님처럼 형편이 안 좋은 사람 어디 있어? ဆိုတော့အဲ့ဆိုသခင်ရှုလို့မျိုးစားအခြေအနေဆိုတဲ့သူထက်ရှိအောင်မလား 근데 변명했습니까? ဆိုတော့ဒါပေမဲ့ तू ကအကြောင်းပြချက်တွေပေးခဲ့လား 나 이래서 못한다. ဆိုတော့ငါဒီလိုဖြစ်လို့မရဘူး 우리가 똑같은 육신을 가졌습니다. ဆိုတော့အမှန်ဆိုရင် तू လည်းကျွန်တော်တို့တူညီတဲ့ခန္ဓာပဲ 안 먹으면 배고파. မစားရင်ဗိုက်စားတယ် 고된 일을 하면 너무 피곤하고 ဆိုတော့ဗောနော်ဟိုပင်မန်းဆိုတာလွန်ကဲဆိုတာအလုပ်လုပ်မယ်ဆိုပင်မန်းမှာပဲ 맞으면 아파요. ဆိုတော့အရိုက်ခံရရင်နာတယ် 똑같다고. ပြောချင်တာအတူတူပဲဖြစ်တယ် 내가 이 몸으로 죄를 지었으니까 똑같은 몸이 필요했잖아요. ဆိုတော့ကိုကဒီခန္ဓာနဲ့အပြစ်လုပ်ထားတဲ့အတွက်ကြောင့်တူညီတဲ့ခန္ဓာပြန်လို့တာဖြစ်ပါတယ် 나 일에 대해서 나 못해. 나 못 죽어줘. ဆိုတော့ငါဒီလိုမျိုးဗောနော်လှုပ်ရှားရှိရတဲ့အတွက်ကြောင့်ငါသိပေးလို့မရဘူးဆိုတော့အဲ့အတွက်ကြောင့်သင်တို့ငါအခြေအနေကိုနားလဲပေး 미안하다. အားနာတယ် 너희들 좀 알아줘라. ဆိုတော့အဲ့အတွက်ကြောင့်မျိုးထားသဘောပေါက် 내가 절대 십자가를 못 잡아줘. ဆိုတော့အဲ့အတွက်ကြောင့်ငါလောက်ဝက်ကတိုင်မှာသိပေးလို့မရဘူး 그렇게 얘기하셨냐고요. အဲ့လိုမျိုးပြောခဲလို့လား 근데 왜 우리는 이렇게 변명이 많아? ဒါပေမဲ့ကျုံတို့ကြတော့ဘာကြောင့်အဲ့လောက်ထိအကြောင်းပြချက်တွေများတာလဲဘောနော်ဖြောင်းပြတဲ့အရာဘာဖြစ်လို့အဲ့လောက်ထိများတာလဲဆိုတာ 그거를 순종하면은 누가 좋아요, 제일? ဆိုတော့ဘောနော်ပြီးတော့နာခံလိုက်မယ်ဆိုလို့ရှိရင်ဘယ်သူအတွက်အကောင်းဆုံးဖြစ်လာမှာလဲ 하나님이 좋아요? ဖျားသခင်အတွက်အကောင်းဆုံးဖြစ်သွားတာ 예수님이 좋냐고. သခင်ရှုအတွက်ဖြစ်သွားတာ 누구 좋으라고 하는 거예요? တကယ်တမ်းကျတော့ဘယ်သူအတွက်အကောင်းဆုံးဖြစ်ဖို့လုပ်ခိုင်းတာလဲ 누구 때문에 순종하라 그런 겁니까? ဆိုတော့ဘယ်သူအတွက်နဲ့နာခံခိုင်းတာလဲ 하나님 때문에? ဖျားသခင်အတွက်လား 내가 순종하면 하나님이 더 하나님 돼요? ကိုကနာခံတော့ဖျားသခင်ကပို့ပြီးဖျားသခင်ဖြစ်သွားတာ 하나님이 부족하셔서 ဖျားသခင်ကဟိုလိုအပ်ချက်တွေရှိနေတဲ့ 영광이 သူ 가려져서 တွေ 더 영광을 받습니까? ဆိုတော့သူဘုံတည်တွေ꿰နေလို့ပို့ပြီးဘုံတည်ထိရှားဖို့အတွက်လားမဟုတ်ပါဘူး 그런 거 하나도 없어요. အဲ့လိုမျိုးတစ်ချက်မှမရှိပါဘူး 우리를 위해서입니다. ကျွန်တော်တို့အတွက်ကြီးပဲ 나를 위해서. ငါအတွက်ဆိုတာ 그게 제일 좋은 길이니까. ဆိုတော့ပြီးတော့အဲ့လိုမျိုးရှောက်တဲ့လမ်းမှာအ 제일 ကောင်းဆုံး 복받는 လမ်းဖြစ်မှာ 길이니까. ဖြစ်တဲ့တကယ်ကောင်းကြီးခံစားမှာဖြစ်တဲ့ 하나님 အတွက် 도와주시, 저 보고 주시겠다고 말씀하시죠. အဲ့ကြောင့်ဖခင်ကကောင်းကြီးပေးခြင်းလို့ 여러분 이 세상에서 그냥 엑스트라로 끝날 거예요? 엑스트라로? ဆိုတော့ညီကောင်မောင်မတို့ဒီလောကမှာကိုကအယံတရုပ်ဆောင်အနေနဲ့ပဲဘဝကိုအဆုံးသတ်မှာလား 이름도 없이 နာမည်လည်းမရှိဘူး 사람들에게
정말 내침을 당하면서 ဆိုတော့နော်လူတွေရဲ့ဘေးဖက်ခြင်းကိုခံရတဲ့အသက်တာမျိုးနဲ့ 이리 치이고 저리 치이면서 ဆိုတော့နော်ဟိုဘက်ကိုခါရဲရှောင်တိန်ရလိုက်ဒီဘက်ကိုရှောင်တိန်ရလိုက်နဲ့ 그렇게 살 거예요? အဲ့လိုဘဝမျိုးနဲ့ပဲ 그렇게 သွား 인생을 မှာလား 마칠 겁니까? အဲ့လိုဘဝမျိုးနဲ့ပဲကိုယ့်ဘဝအဆုံးသတ်မှာလား 여러분 그리한즉 신앙 ဆိုတော့ညီကောင်မောင်မတို့ဒိုးရာတွင်ဆိုတဲ့အသက်တာဖြစ်ဖို့လိုပါတယ် 왜 그렇게 합니까? ဆိုတော့ပြီးတော့ဘာကြောင့်အဲ့လိုမျိုးလုပ်တာလဲ 왜 말씀에 순종하죠? ဘာကြောင့်နှုတ်ကပတ်တော်အပေါ်မှာနာခံတာလဲ 예. 바로 하나님을 사랑하기 때문입니다. ဘုရားသခင်ကိုချစ်တဲ့အတွက်ကြောင့်ဖြစ်ပါ 그분이 တယ် 나를 위해 죽어주셨기 때문이에요. ပြီးတော့ तू ကကိုယ့်အတွက်အသေးခံပေးထားတဲ့အတွက် 다른 이유가 없어요. တခြားအကြောင်းပြချက်မရှိဘူး 왜 말씀에 순종합니까? ကျွန်တော်ဘာကြောင့်နှုတ်ကပတ်တော်နာခံတာလဲ 그분이 나를 얼마나 사랑하시고 나를 얼마나 위하시는지 알기 때문입니다. ဆိုတော့ तू ကကိုယ့်ကိုဘယ်လောက်ထိချစ်ပြီးတော့မှကိုယ့်အတွက်ဘယ်လောက်တောင်မှရည်ရွယ်တယ်လဲဆိုတာသိတဲ့အတွက်ကြောင့်ဖြစ်ပါတ 요한복음 ယ် 13장 ယောဟန်73 17절 ယောဟန်73ငယ်19 14장입니다. 14장 21절입니다. 죄송합니다. 14장 14နော် 14장 21절 ယောဟန်14ငယ်21ယောဟန်14ငယ်21တွေ့ကြပါဖေဟာ 왜 하나님이 싫어하는 것을 나도 싫어하게 됩니까? ဆိုတော့ဖေဟာသခင်မကြိုက်တဲ့အရာတွေကိုကိုယ်လည်းပဲမကြိုက်တော့ 하나님이 ဘူးဘာကြောင့် 좋아하시고 လဲ 왜 나도 ဒါပေမဲ့ဖေဟာသခင် 좋아하는데요? နှစ်သက်တဲ့အရာကိုကနှစ်သက်လာတယ်ဘာကြောင့်လဲ 내가 왜 하나님 말씀대로 살라고 하죠? ဆိုတော့ကိုကဘာကြောင့်ဖေဟာနှုတ်ကပတ်တော်အတိုင်းအသက်ရှင်ဖို့လုပ်တာလဲ 여러분 사랑해봤어요? ဒီကောင်မောင်တို့ချစ်ဘူးလား 연애해봤어요? ဆိုတော့ရည်စားထားဘူးလား 사랑하는 사람 연애할 때는요 그 사람 말을 다 들어주고 싶은 거예요. ဆိုတော့ကိုချစ်တဲ့သူနဲ့ဆိုလို့ရှိရင် तू ပြောတာအကုန်နားထောင်ချင်တယ် 항상 그 사람 생각만 하는 အ 거예요. မြဲအဲ့လူအကြောင်းပဲစဉ်း 뭘 စားတာ 좋아할까? ဆိုတော့ဘယ်တော့ तू ကဘာကြိုက်မလဲ 내가 어떻게 하는 게 ဆိုတော့ 좋아? အဲ့ဆိုငါဘယ်လိုမျိုးလုပ်ပေးရမလဲ 그 사람이 싫어하는 거 당장에 고칩니다. ဆိုတော့ပြီးတော့အဲ့လူကမကြိုက်ဘူးဆိုချက်ချင်းပြင်ပလိုက်တယ် 안 하려고 하는 거예요. မလုပ်တော့ဘူး 사랑하기 때문에. ဘာကြောင့်လဲချစ်လို့ရတာ 23절, ငယ်20 24절. 23 24 자, 그리한즉 신앙은 반드시 하나님께 복을 받는 신앙입니다. ဆိုတော့ကြောင့်ဒိုးရာတွင်ကိုလက်တွေ့လိုက်လျှောက်တဲ့အသက်တာကဖခင်ထံကောင်းကြီးခံစားပေး 하나님을 ရပါ 사랑하기 တယ် 때문에 하나님은 그 사람 더 사랑해 주십니다. ဆိုတော့ဖခင်ကိုချစ်တာဖြစ်တဲ့အတွက်ဖခင်ကပို့ပြီးတော့အဲ့လို 하나님은 ချစ် 그 ပါတ 사람과 ယ် 동행하기를 기뻐하시는 ဆို 겁니다. တော့ပြီးတော့ဖခင်ကအဲ့လိုမျိုးစားသူနဲ့ပို့ပြီးတော့အတူသွားလာအသက်ရှင်ချင်မှာဖြစ်ပါတ 또 ယ် 그 사람이 주님을 위해서 또 큰 일을 할 겁니다. ဆိုတော့အဲ့လိုမျိုးလူကဖခင်အတွက်ပို့ပြီးကြီးမားတဲ့အမှုတွေလုပ်နိုင်မှာဖြစ်တယ် 그리고 그가 행한 대로 주님은 반드시 ဆို 갚아주시는 တော့ပြီး 거예요. တော့သူကျင့်ကြံတဲ့အပေါ်မှာဖခင်ကလည်းပြန်ဆက်ပေးမှာဖြစ်တယ် 그의 약속을 성실하게 주님은 이루어 주십니다. ဆိုတော့ပြီးတဲ့အခါမှာဂတိတော်တွေကိုလည်းပဲသူ့အပေါ်မှာအတိအကျပြည့်ဝအောင်လုပ်ပေးမှာဖြစ်ပါတယ် 축복받는 삶이 되는 거예요. ဆိုတော့အဲ့ဒါဆိုရင်တကယ်ကိုကောင်းကြီးခံစားရတဲ့အသက်တာဖြစ်မှာဖြစ်တယ် 정말 놀라운 그물이 찢어질 정도로 잡히는 그 물고기를 그 광경을 봤잖아요. ဆိုတော့တကယ်ကိုအံ့ဩဖွယ်ပိုက်ခွန်ပြဲမတန်းငါးတွေကိုရတယ်ဆိုတဲ့အရာကိုမြင်ခဲ့ရပါတယ် 베드로도 쭉 이제 시몬에서 베드로가 된 이후에도 쭉 순종하는 삶을 살았습니다. ဆိုတော့ရှီမုန်ကနေပြီးတော့မှပေတရုဆိုပြီးတော့ပြောင်းသွားတာလေအဲ့ဆိုအဲ့ဂျားထဲမှာနာခံရတဲ့အရာတွေများစွာရှိခဲ့ပါတယ် 물론 예수님을 3번 부인했지만 예수님이 부활하신 예수님을 다시 만나고 그 아픈 과거 상처의 치유까지 완전히 주님이 깨끗해 주심을 받은 이후에 그는 끝까지 거꾸로 십자가 못 박혀 죽을 때까지 순종하는 삶을 살았어요. 예수님 뒤따라갔습니다. ဆိုတော့ဂျားထဲမှာသခင်ယေရှုကိုချိန်ပြီးတော့မှ၃ချိန်ပေါ့နော်ညင်းပယ်ခဲ့တဲ့အရာတွေလည်းရှိရဲဒါပေမဲ့သူလိုမျိုးစားလုပ်ခဲ့တဲ့အပြစ်သူ့စိတ်မှာပေါ့နော်ကြံရည်ခဲ့မဲ့အနာစာအထိပါဘုရားကလုံးဝပျောက်ကင်းအောင်ပေါ့နော်ကုသပေးခဲ့တယ်ဆိုတော့အဲ့လိုမျိုးနဲ့နောက်ွယ်ကြားမှာနောက်ပိုင်းမှာကြတော့တကယ်ကိုဘုရားအတွက်အဖို့တန်ဆိုအသုံးပြုချခင်ရတဲ့သူပေါ့နော်ဖြစ်လာပါတယ် 사도행전 전반부에 보면은 이 베드로를 통해서 예수님보다 더 큰 역사가 나타나는 장면들이 나와요. ဆိုတော့တမန်တော်ရဲမှာကြည့်မယ်ဆိုလို့ရှိရင်
တခင်ရှုထက်တောင်မှပို့ပြီးတော့မှကြီးမားတဲ့အမှုတွေကိုပြုနိုင်နေဆိုရဲပေါ့နော်အကြောင်းအရာတွေဖော်ပြထားတာကိုတွေ့ရပါတယ် 베드로의 설교를 통해서 3,000명 또 5,000명이 구원받는 역사가 나타납니다. ဆိုတော့ပေတရုတရားဒေသနာဝင်ငါလိုက်တဲ့အခါမှာလူရောက်3000လူရောက်5000ပြောင်းလဲတယ်ဆိုတဲ့အမှုရာရှိခဲ့ပါတယ် 여러분 정말 우리는 실질적으로 살아야 돼요. 실질적인 신앙생활을 해야 ဆို 됩니다. တော့ဒီကြောင့်ညီကောင်မကျွန်တော်တို့ကလက်တွေ့ကြတဲ့အသက်တာပေါ့နော်ဖြစ်ဖို့လိုပါတ 우리가 ယ် 남에게 보이기 위해서 하는 게 아니잖아요. ဆိုတော့သူများတွေကိုပြဖို့လုပ်နေရလည်းမဟုတ်ဘူးလေ 정말 우리는 하나님 앞에서 실질적인 신앙생활을 해야 됩니다. ဆိုတော့အတွက်ကြောင့်ဘုရားသခင်ရှေ့မှာတကယ်လက်တွေ့ကြတဲ့အသက်တာနဲ့ရှောက်လည်မှုဖြစ်ပါတ 정말 ယ် 그리한즉 신앙이 돼야 돼요. ဆိုတော့တို့ရာတွင်ဆိုတဲ့အသက်တာမျိုးနဲ့ 그렇게 ဖြစ်ဖို့ 작은 လိုတယ် 일에 충성된 자가 나중에 큰 일도 할 수 있는 겁니다. ဆိုတော့အဲ့လိုမျိုးအသေးအဖွဲအရာလေးတွေအပေါ်မှာနာခံတဲ့သူကနောက်ကြီးမားတဲ့အမှုတွေကိုလည်းပဲသစ္စာရှိစွာလုပ်နိုင်မှာဖြစ်ပါတယ် 왜냐하면 그 하나님의 약속을 경험하거든요. 그 놀라운 능력을 경험하게 되거든요. ။ဘာကြောင့်လဲဆိုရင်ဖခင်ရဲ့ဂတိတော်ဖခင်ရဲ့အလုံးလုံးဆောင်မှုတွေသူအတွေ့အကြုံရှိရတဲ့အတွက် 하나님을 체험하게 되는 겁니다. ဆိုတော့ဖခင်ကိုအတွေ့အကြုံမှာဖြစ်တဲ့ 하나님을 အတွက် 점점 알아가게 되는 거예요. ဆိုတော့ဖခင်ကိုသူပို့သိလာတာဖြစ်တဲ့အတွက် 귀로 듣기만 하는 게 아니라 ဆိုတော့နားနဲ့နားထောင်ရုံပဲလုပ်တာမဟုတ် 삶 ဘူး 속에서 하나님을 보는 겁니다. အသက်တာမှာတကယ်လက်တွေ့ဖခင်ကိုမြင်ရတဲ့အတွက်ကြောင့် 그래서 더 큰 일에도 부르실 때도 얼마 더 많은 수고와 희생이 동반되는 그런 일이라 할지라도 이해하고 즉시 순종하고 적극적으로 주님에서 살 수 있는 그런 믿음이 되는 겁니다. ဆိုတော့အဲ့ခါမှာပို့ပြီးတော့မှကြီးမားတဲ့အမှုတွေဖခင်ကကိုယ်ရွေးကောက်လဲပဲပို့ပြီးကြီးမားတဲ့အမှုကိုပြုဖို့အတွက်ဆိုရင်ကိုယ့်ဘက်ကပို့ပြီးတော့မှအနစ်နာခံရတဲ့အရာစတေးရမယ့်အရာတွေရှိမယ်အဲ့ဒီအရာမျိုးရွေးကောက်လဲပဲဟုတ်ကဲ့ဆိုပြီးတော့နာခံနိုင်မှာဖြစ် 그래서 ပါတယ် 하나님이 주신 도전을 그 육신적인 것으로 그 불씨를 꺼트리면 안 됩니다. ဆိုတဲ့အတွက်ကြောင့်ဖျားဘက်ကနေထည့်ပေးလိုက်တဲ့ကိုယ့်အတွက်စိန်ခေါ်မှုဖြစ်စေတဲ့အရာတွေကိုကိုကဇာတိဆိုတဲ့အရာတွေကြောင့်လည်းပြန်ပြီးတော့မှဖိလိုက်မယ်ဆိုမှဖြစ်ပါဘူး 정말 내가 이렇게 살아야 되겠구나. ငါဒီလိုအသက်ရှင်ရမယ် 그렇게 살려고 노력을 해야 됩니다. အဲ့ဆိုရင်အဲ့ဒီတိုင်းအသက်ရှင်နိုင် 그때 မှာ 하나님이 အားထုတ်ရမယ် 도와주시는 거예요. အဲ့ဆိုဖျားကူညီမှာဖြစ်တယ် 복을 주시는 겁니다. ကောင်းချီးပေးမှာဖြစ်ပါတယ် 우리는 듣고 잊어버리는 거짓말쟁이가 되면 안 ဆို 되겠습니다. တော့ကျွန်တော်ကနားထောင်ပြီးတော့မှပြန်မေ့သွားတတ်တဲ့လိမ်ညာတဲ့သူတွေဖြစ်လို့မရပါ 자기를 ဘူး 자꾸 속이면은 나중에 그 사람이 뭐가 되겠어요? ဆိုတော့နော်အမြဲတမ်းလိမ်ပြောရင်အဲ့လူကကြာလိုက်ဘယ်လိုဖြစ်မလဲ 하나님은 정직하신 하나님입니다. ဖျားသခင်ကဖြောင့်မတ်တယ်ရိုးသားတယ် 정말 자신을 속이지 말고 အဲ့အတွက်ကြောင့်ကိုယ့်ကိုယ်လည်းမလိမ်ပါနဲ့ 형제자매를 속이지 말고 ဒီကောင်မောင်မတွေ 교회를 လည်းမလိမ် 속이지 ပါနဲ့ 말고 အသင်းတော်လည်း 하나님을 မလိမ် 속이지 ပါနဲ့ 말고 ဘောနော်ဖះကိုလည်းကွာမလိမ်နဲ့ 작은 일부터 정말 그리한즉 신앙으로 우리가 살았으면 ဆို 좋겠습니다. တော့တင်းငယ်တဲ့အမှုလေးတွေကနေစပြီးတော့မှဒိုးရတွင်အဲ့လိုမျိုးအသက်တာနဲ့အသက်ရှင်သွားဖို့အတွက်ဖြစ်ပါတယ် 그걸 지켜서 순종하려고 노력할 때 하나님이 동행해 주시고 그걸 할 수 있도록 힘을 주실 겁니다. ဆိုတော့ကိုယ်ကလည်းမျိုးစားနာခံပြီးအသက်ရှင်မယ်ဆိုရင်ဖះကအတူပေါ့နော်အသက်ရှင်ပေးမှဖြစ်တယ်ပြီးတော့ကိုယ့်ရဲ့ဘောနော်အမှုအရာတွေကိုလည်းပဲပြည့်ဝအောင်လုပ်ပေးမှဖြစ်ပါတယ် 왜요? 어우 네가 나를 사랑하는구나. ဘာကြောင့်လဲအော်နင်ကငါ့ကိုချစ်တာပါလား 사랑하는 사람 가까이 하고 싶은 거야. ဆိုတော့ချစ်တယ်ဆိုရင်အနီးကပ်နေချင်တာပဲလေ 뭘로 우리가 하나님을 사랑한다는 것을 증명해 보일 수 있겠습니까? ဆိုတော့ဘောနော်ဖះချစ်တယ်ဆိုတဲ့အရာကိုကျွန်တော်ဘာအဖြစ်သိနိုင်မလဲ 말로만? စကားနဲ့သိမလား 자, 어떤 일을 딱 만났을 때 ဆိုတော့ကျွန်တော်လည်းပဲအဲ့တိုင်းပဲလေကိစ္စတစ်ခုကို 그 တွေ့ 사람이 ပြီး 선택하는 걸 보면 아 나를 사랑하는 줄 알아요. ဆိုတော့ရွေးချယ်တဲ့အရာကိုကြည့်ချင်အပြင်အဲ့လူကကိုယ့်ကိုချစ်လားမချစ်လားသိနိုင်ပါတယ် 그죠? ဟုတ်တယ်မလား 안 그래요? မဟုတ်ဘူးလား 왜 그런 선택을 했는지를 아시잖아요, 하나님이. အဲ့တိုင်းပဲကိုယ်တွေကျွန်တော်တို့ဘာကိုရွေးချယ်တယ်လဲဖះသိပါတယ် 마음의 중심을 다 ဆို 아십니다. တော့ကျွန်တော်ရဲ့စိတ်ကိုသိတယ် 하나님의 저울 있잖아요. ဖះရဲ့ချိန်ကို 행동을 다 달아보십니다. ကျွန်တော်ရဲ့အမှုအကျင့်ကိုချိန်တယ် 왜 그런 행동을 했냐? ဘာကြောင့်အဲ့လိုအမှုအကျင့် 왜 ကို 그런 လုပ်နေ 선택을 ရလဲ 했냐? ဘာဖြစ်လို့အဲ့လိုရွေးချယ်တာလဲ 왜 이렇게 살아가냐? तूဘာဖြစ်လို့အဲ့လိုပုံစံအသက်ရှင် 그걸 တာလဲ 통해서 우리가 하나님의 사랑을 증명해 보일 수 있는 거예요. ဆိုတော့အဲ့လိုအရာအဖြစ်ကျွန်တော်ချစ်တယ်ဆိုတဲ့အရာကိုဖះကိုသိ 예, ပြ 제가 လို့ 주님을 사랑하는지 주께서 아십니다. ဆိုတော့ကျွန်တော်ချစ်တာသခင်သိပါတယ် 무엇으로? ဘာနဲ့လဲ 생활 속에서 အသက်ရှင်မှုအဖြစ် 그리한즉 신앙으로 တို့ရတွင်ဆိုတဲ့အသက်တာအဖြစ် 그렇게 이렇게 살았으면 좋겠습니다. ဆိုတော့ကျွန်တော်အဲ့လိုမျိုးအသက်ရှင်သွားမယ် 그리고 그 ဆိုရင်ကောင်းမှာ 사람은 ဖြစ်တ 주님과 ယ် 사랑이 더 깊어질 겁니다. အဲ့လိုမျိုးအသက်ရှင်တဲ့သူကဖခင်နဲ့ဆက်နွယ်မှုချစ်ချင်းမြတ်တာလဲပိုနဲ့နေလာ 주님은 그 사람에게 더 많은 것을 그 사랑하는 사람에게 보여줄 거예요. အဲ့ဆိုရင်အဲ့လူအပေါ်မှာဖခင်ကပိုပြီးများစွာသောအရာတွေဖော်ပြမှာဖြစ်တယ် 얼마나 축복되겠습니까? အဲ့ဆိုရင်ဘလောက်တောင်ကော 그 င်း 사람의 ချီးခံ 삶은 စား 얼마나 လဲ 풍성하겠습니까? အဲ့လူရဲ့အသက်တာဘလောက်တောင်ကျွယ်ဝနေမလဲဆို 우리 တာ 그렇게 살았으면 ဆို 좋겠습니다. တော့ကျွန်တော်အဲ့လိုမျိုးအသက်ရှင်ဖို့အတွက်ဖြစ်ပါတယ် ဆု ဆု တော တော င်း င်း ရ ရ အောင် 아버지 하나님 감사합니다. ဖဖျားခင်အထူးပဲကျေးဇူးတင်ပါတယ် 정말 우리의 삶에 그리한적 신앙이 이루어질 수 있도록 도와주십시오. ကျွန်တော်အသက်တာဆိုရင်ထို့သောပြုလင်ဆိုတဲ့အသက်တာဖြစ်နေအောင် 하나님을 더욱더 알아가고 경험할 수 있도록 우리 모두를 이끌어 주옵소서. ကျွန်တော်ဖဖျားပို့ပြီးတော့မှသိနိုင်ဖို့အတွက်လည်းပဲဆွဲခေါ်ပြီးတော့ 우리의 삶의 간증으로 주변의 이웃들을
변화시키고 주님께로 나아올 수 있도록 이끌 수 있게 해 주옵소서. ကဲပဲကျွန်တော်ရဲ့အသက်ရှင်မှုပုံစံအားဖြင့်ဘေးပတ်ဝန်းကျင်မှာရှိတဲ့သူတွေကိုလည်းပဲအဖဖျားထံပို့ပြီးတော့ဆွဲခေါ်နိုင်ရတဲ့အခွင့် 실질적인 우리의 신앙생활이 하나님께 영광이 되기를 원합니다. ကျွန်တော်ရဲ့လက်တွေ့ကြတဲ့အသက်တာအဖဖျားဘုံတော်ထင်ရှားနိုင်မှာစားတော့ပါ 정말 우리의 입술로만 주님께 영광을 돌리는 삶이 되지 않게 도와주십시오. ကျွန်တော်ရဲ့ရှာပြားလေးနဲ့ပဲဖဖျားကိုချီးမွမ်းနေတာမျိုးစားမဟုတ်အောင်မ 우리 စား 나머지 တော့ 생애도 ပါ 말씀에 의지하여 살아가는 삶이 될 수 있도록 믿음에서 믿음에 이르는 삶이 될 수 있도록 이끌어 주시길 바랍니다. ကဲပဲကျွန်တော်ရဲ့ကြံရှိတဲ့အသက်တာဆိုရင်ယုံကြည်ခြင်းမှထပ်ပြီးတော့ယုံကြည်ခြင်းကိုဖြစ်ပွားစေတဲ့အသက်တာဖြစ်နေမှာစားတော့ပါ 한 사람도 이루어지는 사람이 없도록 지켜주십시오. ကျွန်တော်ထဲမှာတယောက်တောင်မှလဲကြတဲ့သူမရှိအောင်မစားတော့ 나머지 ပါ 시간도 은혜 가운데 인도해 주실 줄 믿고 감사하오며 우리 구주 예수님의 이름으로 기도합니다. ကြံရှိတဲ့ချိန်နာကိုလည်းပဲဆက်လက်ပြီးတော့မှလမ်းပြပေးပါမိကြောင်းကျွန်တော်ကတည်းကရှုနာမ၌ဆုတောင်းပါတယ်ဖာ 아멘.